Kandabadura yakaraka devi durehi nahi bhavati daupadanti yo Tathato yati bhavati tatavido ida didasa pati didasa vididasa Bhadu Bhya Alaundo Didasi Akayvi Bhavisati Tadana Baundo Vinyayvi Shinham Pyugati Pyam Tagan Tajamingo Gandava Dura Yakaraka Dehi Gandava Na Adura Nai Balu Yakaito Di Balu Yakaito Di Lakadurehi Yayangondo Gandava Dura Yakaraka Dehi Gandava Na Adura Yakai Balu Dodi Dobadanti Na Dobadanti Yomasi Nandi Daganda Dode Myata Dajamiko Na Dobrido No Na Dobadanti Yomasi Nandi Wadi Yata Sibi Together Edu Tatavido Together Tatavido Together the Lakanani Bizon Dobogodi Tatato Disalia Mangani Disalia Diamyago Homandi Atai Dhamma Dambodi Nati Kuremia Mod Pimpo Dimiento Dhamma Dambuddha Yasin the Yadi Bodi Kayo Pikanya Gandabadura Yakaraka Dehi Dure Hi Yayengondo Gandabadura Yakaraka Dehi Gandabana Durana Lu Yakai Rakaido Di Dobadan Dio Na Dobadan Dio Mapiasi 90 Boadi Pipi Ida I Luloganai Dida Za Yu Yamyanado Nai Jija Gondo Dadawado Dilagao Dida Za Pila Yamyanado Nai Jija Gondo Dadawado Dilagao Vidi Dasa Atom Yamyana Nai Jija Gondo Dadawado Dilagao Dobadan Dio Mapiasi 90 Boadi Pipavi Baya Pikain Ba Juri Yamle Nado de Alon Sentami Mimia Lida the Jamingo Amanda Yayine Kanava Dadi Duranda de Belu Yakai Jiga Yaziboya Mazan 9 together Aladu Together the Lakana Doni Jesus knew needed Drogon to again with other bond of Yabi and Buga. This is Ali and Yamia Gokuremia for Triple the Minute Amanda Piajin Pica Dipina Yiluloga Balu Alon Yayin needed Ganava that day Durari Yakai Blue Regale Beluma Casilo Mia Tangu Yilo Lulogama Digi needed. Do you Yamian and sit there my Digi needed Ravariga Vezo Atau Pila Yamyanadi, Pila Yamyanadi, Madi needed Ravadiga Dologo. Atau Yamyanadi, Madi needed Ravaduga Dologo. Whether Wagama, Nabi Pesime, swinging Pesilo Miahu. Lulogama, Luyelu, Killa, Druma, a Pesi Kayana, a Pesi Makayana, Verena Gone. Pesi Makayana Gone, no? Dilo Pesi Makayani, Edward, along to the Velukani Tronke, no? Ida Gamana Ma Balaba Gataya Akatana Ida Indiana Gamana Magami Diga Balaba Gataya Pimpin Nosagago Akadana Mabioja Jom Cheto Gudo Sirenadi Pimpine Zagali Yunyan Zaga Pimpini Zagadi Mabiojam Pito Gudo Sirenadi Game Digudo Sirenali Jusa Atua Demanyala Lelo Googling of Yanamila Yare, no? Kamadre Kaganama Yetikatinti de Imina Garanina Nida Hanukan Salidua Salidua Blaba Kataya Gatida Bawa Zanozana Dudi Ando Buida Hanugawa Wenga Hanugawa Babara Hanugawa Hundi Kane Duni did a joke in sign that is Raga Valelu Mini Yipalaba Pimpine Zagago Jojani Rariha Miligo Look Joja Hello Jojare Ajigo Luna Yamada about the Dihi Vazidri Sure and the Abbe
အဲ့ဒီပိန်ပြင်းတဲ့စကားကိုပြောကြနေတဲ့ပုဂ္ဂိုလ်တို့ရဲ့နော်ဒီကံကအကျိုးပေးတဲ့ဘဝတစ်ခုမှဆိုရင်ဘာဖြစ်တတ်လဲမိတွေကအထက်ဝင်ပြီးတိုးနေခြင်းနဲ့တိုးနေတတ်တယ်မိတွေကောက်ခြင်းနဲ့ကောက်နေတတ်တယ်ကိုင်းခြင်းနဲ့ကိုင်းနေတတ်တယ်တွဲခြင်းနဲ့တွဲနေတတ်တယ်ဒါပေမဲ့လို့ဘုရားရှင်ဘုရားအလောင်းတော်ကတော့ဘာဖြစ်လဲတထကတောပါဏတထာနာဂတိတိပိနတဟနုကံသလိတဝသလိတဝတိကရတ္တပလာပကထယအဂတိတာဘာဝသတိဘဂောလောကောဣမိနာကာရဏိယနသနာတုတိတိယဟနုလက္ခဏနိဖတတိဘုဇ္ဇနုဘုရားအလောင်းတော်ကတော့အတိတ်ဘဝသန္တရာကြီးတဝိုက်ပါရမီဖြစ်စဉ်အချိန်ခါမှာမေးလေးကိုလှုပ်ခါဖြင့်နိညင်သန္တရာရှင်မြင့်စွာသောအချိန်ခါကာလတို့ဘာလုံးပြင်းပြင်းတဲ့စကားကိုဘယ်တော့မှမပြောကြခဲ့ဘူးအဲ့ဒီမပြောကြခဲ့သည့်အဖြစ်ကိုနတ်နဲ့တကွာသောတလောကလုံးကြီးပြပါစေတည်းဆိုတဲ့ဒီအနည်းအားဖြင့်ရှင်သေမိဤမင်းနှင့်တူသောလက္ခဏာတော်ရှိခြင်းဆိုတဲ့အကျိုးအာနိသန္တတခုလက္ခဏာတော်တစ်ခုရရှိအဲ့ဒါလက္ခဏာတော်တစ်ခုရရှိတယ်ပြီးတော့ရှင်သေမိရဲ့မင်းနှင့်တူသောသဘောတည်းသဘောလက္ခဏာကလက္ခဏာအပဒံတိကာတအာနိသံတော်ယိတိတ္တဝါဒီစုံတယောက်ကမှဘုရားရှင်ကိုဘုရားအဖြစ်မှရွေလျော့သွားအောင်ဘုရားဂုဏ်သိက္ခာတွေကိုထိခိုက်သွားအောင်ဖြစ်စီမယ်ဆိုရင်ဘယ်လိုမှဖြစ်စီလို့မရဘူးအဲ့ဒီလိုဖြစ်စီလို့မရနိုင်ခြင်းဒီပါလေအကျိုးအာနိသန္တတွေပဲပြီးတော့ဦးဇင်းတို့သန္တရာကြီးကျင်လည်နေတဲ့အချိန်ခါပေါ့သန္တရာကြီးကိုဒီဘဝမှာအဆုံးသတ်နိုင်ရင်တော့အကောင်းဆုံးပါနော်ကြီးတဲ့ကောင်းတာကတော့မရှိပါဘူးဒါပေမဲ့သန္တရာကြီးကိုအဆုံးမသတ်နိုင်သေးလို့နောက်ထပ်သန္တရာကြီးတခုဆက်ရန်ရှိနေသေးတယ်ဆိုရင်ပေါ့နော်မိမိရဲ့ဂုဏ်သိက္ခာတွေအဖြစ်စီးခံရခြင်းမိမိအသက်အိုးအိမ်ကြီးစဉ်အစရှိတဲ့တက်ရှိတဲ့မဲ့ကာမဝတ္ထုအစုစုတွေကိုအဖြစ်စီးခံရခြင်းဒီကောင်းတာမကောင်းဘူးလားဒီလိုမကောင်းတာဘာကြောင့်လဲဘဝရည်သန္တရာကျင်လီကဲ့မှာချမ်းသာဒုက္ခရှိရတာနဲ့ဆင်းရဲဒုက္ခရောက်ရတာဒီနှစ်ခုတစ်ခုကိုရှိပါတယ်သန္တရာကျင်လီကဲ့မှာချမ်းသာဒုက္ခရှိရခြင်းဒီအကျိုးရှိတယ်ဆင်းရဲဒုက္ခရောက်ရခြင်းဒီအကျိုးရှိသလားမရှိဘူးဒီလိုအကျိုးမရှိတဲ့မကောင်းတဲ့ဆင်းရဲတဲ့အကျိုးတရားတွေကိုမိမိတို့ကလိုလားတောင့်တမှုမရှိပါဘူးဆိုလို့ရှိရင်ဘာလုပ်ရမလဲပိန်ပြင်းတဲ့စကားတွေကိုမပြောနဲ့ပိန်ပြင်းတဲ့စကားပြောတာနဲ့ဒီလိုအကျိုးတရားတွေဆုပ်ယုပ်ပြည့်စည်တာနဲ့ဘာသက်ဆိုင်လဲလို့ပြီးပြီနော်နည်းနည်းလေးဒီအနှစ်မရှိတဲ့စကားတွေကိုပြောနေတဲ့ပုဂ္ဂိုလ်ကြီးရဲ့တန်တန်မှာသူတို့ဘာအကျိုးမရှိအောင်ပြုလုပ်နေတာနဲ့မတူဘူးလားတူနေတယ်ဘယ်လိုတူလဲသူစကားကိုထိုင်ပြီးနားထောင်နေတဲ့အချိန်ကမှထိုပုဂ္ဂိုလ်ရဲ့တန်တန်မှာသီလတော့လဲပြည့်စုံပြည့်ဘာဒီအ ਨੇ ဆိုအိန္ဒိယသံဝရသီလပေါ့ဘယ်လိုအိန္ဒိယသံဝရသီလပြည့်စည်နိုင်လဲလို့ပြီးတော့ဒီတော်ကောင်းကမိမိရဲ့ကမ္မထံဘာဝနာအာယုံလို့ခေါ်ဆိုအပ်တဲ့ကမ္မထံအာယုံနဲ့မှမိမိရဲ့စိတ်ကိုသူကသွတ်သွင်းထားတဲ့တော်ကောင်းဖြစ်နေခဲ့တယ်ဆိုရင်မိမိကနေပြီးတော့တွတ်နဲ့ပြောကျင်တာတွေသွားပြီးကြောက်ပြီးပြောလိုက်တဲ့အချိန်ခါမှာထိုပုဂ္ဂိုလ်ရဲ့ဘာဝနာစိတ်အစဉ်ဒီမိမိရဲ့သမထကမ္မထံဝိပဿနာကမ္မထံလို့ခေါ်ဆိုအပ်တဲ့မိမိရဲ့ကိုယ်ပိုင်ဥစ္စာနဲ့တူနေတဲ့ကမ္မထံအာယုံထဲမှစိတ်ဒီအပြင်သို့ထွက်မသွားနိုင်ဘူးလားထွက်သွားနိုင်ဒီလိုဆိုရင်သူ့ရဲ့ကမ္မထအာယုံမှဘာဝနာစိတ်ကိုပြည့်စည်သွားအောင်ဖြည့်ဆည်းတာနဲ့မတူဘူးလားတူနေတယ်အလားတူပဲမိမိပြောနေတဲ့စကားတွေထဲမှာဘုရားရှင်မကြိုက်တဲ့စကားတွေသတိစန္ဒကထာလို့ခေါ်ပါတယ်နော်မဲ့ဖို့နိဗ္ဗာန်ရောက်ကြောင်းကျင့်စဉ်မှာဖီလာကန့်လန့်ဖြစ်နေတဲ့စကားကြီးမင်းအကြောင်းတို့ရွာအကြောင်းတို့ရအကြောင်းတို့စသည်ဖြင့်ပုံဒီ32မျိုးသောကထာတွေပဲသတိစန္ဒကထာလို့ခေါ်ပါတယ်မဲ့ဖို့နိဗ္ဗာန်မှာဖီလာတဲ့ရဲ့စัจ jin ပဲဖြစ်နေတဲ့ဒီစကားတွေကိုပြောကြခဲ့ရင်ဟန်တော်များမှာမြတ်စွာဘုရားကမပြောကြဖို့ရန်တမ်းမြစ်ထားပါတယ်သိက္ခာပုဒ်တွေနဲ့လည်းပြညာပြီးတမ်းမြစ်ထားတယ်အဲဒီလိုတမ်းမြစ်ထားတဲ့လုပ်ငန်းခွင်တွေကိုလာပြီးပြောကြနေတဲ့ပုဂ္ဂိုလ်တွေတစ်ဖက်ပုဂ္ဂိုလ်တွေကိုကိုကျင့်သီလတွေပြည့်စည်တော့အောင်ပြည့်စည်နေတာနဲ့မတူဘူးလားတူနေကြတယ်ဒီတော့သူတို့ဘရဲ့တမာတိပြည့်အောင်သီလကျင့်စဉ်တွေပြည့်အောင်ဖြစ်စီတယ်။နောက်တစ်ခုထိုပုဂ္ဂိုလ်သည်ဝိပဿနာဘာဝနာကမ္မထံနဲ့ရောက်နေတဲ့တော်ကောင်းဖြစ်ကြတယ်ဆိုရင်ဒုက္ခဝိပဿနာဘာဝနာကမ္မထံကိုကျူပွားသုံးသပ်နေတဲ့ယုတ်ဒီနန္ဒီအကြောင်းတရားတွေအကျိုးတရားတွေရည်သင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးသပ်တင်္ဂကျူပွားသုံးသပ်နေတဲ့တော်ကောင်းဖြစ်ခဲ့မိမိကသွားပြီးပြောကျင်တာတွေတပုံကြီးထိုင်ပြီးအာရပါရပြောနေထိုပုဂ္ဂိုလ်မှာဝိပဿနာကျင့်စဉ်တွေပြည့်မသွားနိုင်ဘူးလားထိုချိန်မှာဆုံးယုတ်ပြည့်စုံပါတယ်သူတို့ဘာရဲ့ပညာကျင့်စဉ်တွေဆုံးယုတ်ပြည့်စုံအောင်လုပ်ခဲ့တဲ့အတွက်သူတို့ဘာရဲ့သီလကျင့်စဉ်တွေဆုံးယုတ်ပြည့်စုံအောင်ပြုလုပ်ခဲ့တဲ့အတွက်သူ
တို့ဘာရဲ့တမာတိကျင့်စဉ်တွေဆိုရုပ်ပျက်စီးအောင်ပြုလုပ်ခဲ့တဲ့အတွက်မိမိကိုဖျက်ဆီးမဲ့ပုဂ္ဂိုလ်တွေအလိုလိုပေါ်မလာဘူးလားပေါ်လာတယ်ဒါကြောင့်ဒီပိန်ဖြစ်တဲ့စကားလေးပြောတယ်တို့ဘာမှအကျိုးမရှိပါဘူးဘာမှမဖြစ်ပါဘူးဒီလိုမထင်နဲ့နော်တပည့်သားပုဂ္ဂိုလ်ရဲ့သီလသမာဓိပညာသိက္ခာတိလျော့ကျသွားအောင်ပြုလုပ်နေတာနဲ့မတူဘူးလားတူနေတယ်ဒါကြောင့်သူကဒီလုပ်ငန်းရမျိုးသည်ဘုရားရှင်လည်းမနှိမ့်ချက်ဘူးမကောင်းဘူးနော်သူတော်ကောင်းတွေလည်းပြုသိပြုတတ်တဲ့လုပ်ငန်းရမျိုးဟုတ်သလားမဟုတ်ဘူးဒါကြောင့်ဥစ္စလို့ဘုရားအနန္တော်ကဒီလိုပိန်ဖြစ်တဲ့စကားတွေကိုသံဃာကြီးတစ်ကြောင်မှာဘယ်တော့မှမပြောကြခဲ့ဘူးမပြောကြခဲ့အချင်းကြောင့်ဒီလိုမပြောကြခဲ့အချင်းဆိုတဲ့ဂုံတတ်တိဘုရားရှင်မှာရှိသည်ဆိုတာကိုနတ်နေတကွာတော့တလောကလုံးသည်သိရှိပါစေတည်းဆိုတဲ့အနေအဖြင့်ဘုရားရှင်မှာသီဟဟန္နုလို့ခေါ်ဆိုအပ်တဲ့ရှင်သေမိမင်းနှင့်တူနေသည့်လက္ခဏာတော်တစ်ခုဖြစ်ပေါ်လာရတယ်။ဒါကြောင့်ထိုလက္ခဏာတော်ပိုင်ရှင်ဘုရားရှင်အာရည်ညွှန်းပြီးတော့ဒီနေ့ကစုံတော်ပြည့်နေနော်ဒီခုကုသိုလ်ကြောကြရအောင်။အနှစ်မဆန်ယူရန်ကင်းလျော့အတော်အဖြင့်ရောခြင်းမဲ့လေကုသိုလ်ငွေကြောင့်ရှင်သေမင်းလို့ကျွန်းစိုးပုံပုံဖြိုးစုံစုံနှင့်ပြုံးတော်မီပုံသန်းတုံ12ရက်သံယုံဆက်တို့12ရက်နေ့လအဲ့ဒီပုံတန်တန်ရှိတယ်ရှင်သေမင်းမမြင်ဘူးခဲ့နော်12ရက်နေ့လပုံတန်တန်လို့ဘုရားရှင်ရဲ့မိတော်ကရှိဒါကြောင့်နှင့်မဆန်ယူရန်ကင်းလျော့အတော်အဖြင့်ပြောခြင်းမဲ့လေကုသိုလ်ငွေကြောင့်ရှင်သေမင်းလို့ကျွန်းစိုးပုံပုံဖြိုးစုံစုံနှင့်ပြုံးတော်မီပုံသန်းတုံ12ရက်သံယုံဆက်တို့ယုံကျက်ထွန်းပေါ်မြတ်မေတော်ဖြင့်ပြုကျော်ပေသူတယောက်လူမြတ်ကလူနိုင်တဲ့မထိုးဖြစ်နိုင်ပါတော်မြတ်စွာဘုရားမြတ်စွာဘုရားနံပါတ်31လက္ခဏာတော်ကသမဒန္တညီညွတ်သောသွားတော်ရှိခြင်းဆိုတဲ့လက္ခဏာတော်နံပါတ်32လက္ခဏာတော်ကသုတ္တုကဒါထလက္ခဏာအလုံးဖြူစင်တန်ရှင်းသောသွားတော်ရှိတော်မူခြင်းဆိုတဲ့လက္ခဏာတော်နော်ထိုလက္ခဏာတော်နှစ်ပါးကိုဘုရားရှင်သည်မြည်သည့်ကောင်းမှုကုသိုလ်ကံတွေကိုပြုစုပြုထုံခဲ့ခြင်းကြောင့်ရရှိပါသလေယံမိဘိခဝေတထကတောပုရိမဇာတိပုရိမဘောပုရိမနိကေတံဥပ္ပေမနုဿဘုဒ္ဓတမန္တောမိစ္ဆာဇောပဟယတမအာတိဝေနဇိဝိကံကပေတိဘိခဝေจิตတယံတို့တထကတောတထကတအမိယတော်မူသောသင်တို့ဆရာငါဖျားသည်ပုရိမဇာတိရှေမွေးဖွားခဲ့ရာဇာတိ၌ဝိရိမာဘောရှိမွေဖြစ်ခဲ့ရာဘဝ၌ဝိရိမာနိကေတရှိဖြစ်ခဲ့ရာဘုံဌာနတို့၌ပုဗ္ဗေမနုဿဘုဒ္ဓတမန္တောရှိရခင်လူဖြစ်စဉ်အချိန်ကာလကမိစ္ဆာဇေဝမှားယွင်ဖောက်ပြန်တဲ့မိစ္ဆာအာဇီဝကိုပဟယပဲစွန့်ထားခဲ့၍သမ္မာအာဇီဝေနမှန်ကန်ကောင်းမွန်တဲ့သမ္မာအာဇီဝဖြင့်ဇီဝကံအတ္တမွေးခြင်းကိုကပိတိမွေးမြူခဲ့လေ၏မရင်ဖောက်ပြန်နေတဲ့မိစ္ဆာအာဇီဝလုပ်ငန်းရမှန်သမျှကိုဘုရားအလောင်းတော်သည်အမြဲတမ်းစွန့်ပင်ခဲ့တယ်။မန်ကန်နေတဲ့သမ္မာအာဇီဝအသက်မွေးခြင်းဖြင့်ကောင်းမွန်စွာမိမိရဲ့အသက်ကိုမွေးမြူခဲ့တယ်။ကဲမရင်နဲ့အသက်မွေးမှုတွေဆိုတာကဘာတွေလဲဒီနေရာမှာဘုရားရှင်ထုတ်ပြထားတယ်နော်။ဒုလာကုတကန္တာကုတမာနကုတဩဂေါတနဝဇနနိဂတိသာစီယောဂစေရဏဝဒဗန္ဒနာဝိပရာမောသအလောဘသဟတကာရပฏิဝရတောဟောတိဒုလာကုတချိန်စင်းလဲဆိုတာကတော့နားလည်ကြပါလိမ့်မယ်ချိန်တွင်ကိုမမှန်မှန်ကန်ဖြစ်အောင်ပြုလုပ်ခြင်းနော်ဒီတော့ချိန်တွင်ကိုမမှန်မှန်ကန်ပြုလုပ်တဲ့နေရာမှာအလေးလဲအကျုံးဝင်မသွားဘူးကအကျုံးဝင်သွားပါတယ်လေးမှန်မှန်ချိန်တွင်မမှန်တဲ့ပုံစံဖြင့်အကြောင်းဝယ်ပြုလုပ်ခြင်းအဲ့ဒီလုပ်ငန်းရမျိုးကိုဘုရားအလောင်းတော်သူဘယ်တော့မှမပြုခြင်းဘူးနောက်ကန္တကုတအတပြာဆင်းလဲခြင်းနော်ငွေအတုပြုလုပ်တယ်
ငွေအတုပြုတ်လုပ်ပြီးတော့စီးပွားရှာတဲ့အတံမွေးတဲ့လုံငတ်ရမျိုးဘုရားအလောင်းတော်ဘယ်တော့မှမပြုတ်ကျင်ခဲ့ဘူးနောက်မာနကုဒရှင်တွယ်စင်းလဲသွတ်မှုတင်းစင်းလဲနော်တောင်းမှန်မှန်ဘူးပြည်တော်ကြည့်လိုက်တော့လေပြည်တော်ကတပီမပြည့်ဘူးတင်းတော်ကြည့်လိုက်လေတင်းတော်ကတဲ့မပြည့်တတ်ဘူးနည်းနည်းလေးခိုးထားဘူးကြည့်လိုက်လို့ချင်းလေနှုတ်စီဘူးကတဘူးမပြည့်အောင်နည်းနည်းတော့ခိုးထားဘယ်လိုခိုးတယ်ဆိုတာရောင်းနေကြပုဂ္ဂိုလ်ကြီးနားလည်ပါလိမ့်နော်ဘုန်းကြီးတစ်ချိန်တုန်းကသုံးခံသွားတဲ့အခါမှာကျောင်းဝင်းတစ်ခုအတွင်းဖြတ်ပြီးသွားပါတယ်ရေးတယ်ကြီးကအဲ့ဒီကျောင်းဝင်းတွေကလည်းဖြတ်ပြီးသူတို့ကဘာပြောသွားလဲအိုးဒီကောင်မဆိုင်မှာသွားပြီးဆံပြတော့မှမဝင်နဲ့တပီးဝဲရင်အ ਨੇ ဆုံးဘူးတွဲတော့ရော့နေတယ်ဘယ်တော့မှမဝင်နဲ့ဘယ်လိုခိုးတယ်ဆိုတာသူတို့နားလည်လို့နော်လူစီကွက်ကိုကိုးနီးကတော့ယောဂီလည်းသိကြပါလိမ့်မယ်ဆိုတယ်လူစီကွက်ကလေးကိုဖောင်းတော့အောင်သင်ကနေထူချလိုက်ဟုတ်တယ်ဟုတ်လားနည်းနည်းလောက်ကလေးတော့မပြောဘက်တော့ပါဘူးအဲ့ဒီမပြောဘက်လောက်တဲ့ဒီတင်းစင်လဲပုံစံမျိုးတော့ဘုရားအလောင်းတော်ခိုးသလားမခိုးဘူးအမြဲတမ်းရှောင်ကျင်ခဲ့ဒါကစင်လဲခြင်းနောက်တစ်ခုကောက်ကြည့်ခြင်းဆိုတာဒီကဘာလဲဥက္ကောတနတဇွတ်လက်ဆောင်ယူခြင်းဘယ်တော့မှလက်မစားဘူးလက်ပေးလက်ယူလုပ်ငန်းရပ်ဖြင့်ရရှိတဲ့ပစ္စည်းဘုရားအလောင်းတော်ဘယ်တော့မှအတမမွေးဘူးဒီပစ္စည်းနဲ့ဘယ်တော့မှအတမမွေးဘူးလက်ပေးလက်ယူတစုလက်ဆောင်စားခြင်းဆိုတဲ့လုပ်ငန်းရပ်မျိုးကိုဘုရားအလောင်းတော်ဒီသန္တရာခီတလျှောက်မှဘယ်တော့မှမပြုကျင့်ဘူးနောက်တစ်ခုဝန်ဇနလှည့်ပြားခြင်းသူတို့ဘာတွေကိုလှည့်ပြားတဲ့လုပ်ငန်းရပ်ဖြင့်ဘယ်တော့မှမြတ်စွာဘုရားအလောင်းတော်အသက်မမွေးဘူးတူကိုတူလှည့်ပြားတာကောင်းတယ်မကောင်းဘူးလားမကောင်းဘူးတစုလက်ဆောင်စားတယ်ဆိုကြည့်ပေါ့ဘယ်လိုရုပ်ညံ့နေလို့လဲဒီစမ်းပါတပည့်သားကိုမေတ္တာစေရနာအပြည့်ဝဖြင့်ကုညီရိုင်းပင်းခဲ့မယ်ဆိုရင်ဒီကုသိုလ်စေရနာတွေကလူချမ်းသာနတ်ချမ်းသာရရှိစေနိုင်တဲ့စွမ်းအားရှိပါတယ်နတ်ချမ်းသာဆိုလို့ရှိရင်ဘုန်းကြီးမြောက်ပြောနေတာမဟုတ်ပါဘူးဒီထက်လွတ်တရှုနေတဲ့ယောဂီတွေနားလည်ကြပါတယ်နော်လူပြေကချမ်းသာပါလေဆိုတဲ့အိမ်ဟာနတ်တို့ရဲ့အိမ်သာလောက်တောင်ရှိကြမှာရှိမယ်ဒါကနမူနာပြောတော့ကနတ်တွေမှာအိမ်သာရှိတယ်လို့ဘုန်းကြီးပြောနေတာမဟုတ်ပါဘူးနော်နတ်ဘုံဝိမာန်တစ်ခုတည်းတချို့မိမိတို့ရဲ့ဘုံကအားလျော်စွာယူဇနာ30ခန့်အထိရှိတာလည်းရှိပါတယ်ယူဇနာ30ကိုယူဇနာ10မိုင်နှုန်းနဲ့တွက်ချက်ကြည့်မယ်ဆိုလို့ရှိရင်မိုင်ပေါင်း300လောက်ရှိအဲ့ဒီမိုင်ပေါင်း300လောက်ရှိနေတဲ့ဒီနတ်ဘုံဝိမာန်တစ်ခုဘာတွေနဲ့တိဆောက်ထားလဲမိမိတို့ရဲ့ဘုံကအားလျော်စွာတချို့ရွှေတုံးရွှေခဲတွေနဲ့တိဆောက်ထားငွေတုံးငွေခဲတွေနဲ့တိဆောက်ထားတယ်တချို့ယေရနာ9ပါးနဲ့တိဆောက်ထားလူပြေကတိဆောက်နေတဲ့ဥဒ္တို့သဲတို့ဇဏိတို့တခုမှမပါပါဘူးဒီတော့ဒီမိမိရရှိလိုက်တဲ့တစုလက်ဆောင်လေးတခုတော့လောက်များများတယ်တသက်တောင်စားခြင်းမှစားတော့သွားတာနော်တစုလက်ဆောင်လေးကနည်းနည်းလေးပဲလက်ဘုံပိမှန်တစ်ခုနဲ့တိုက်တနှိမ့်စာကြည့်မယ်ဆိုရင်အလွန်ကွာဟချက်မရှိဘူးလားရှိနေတယ်ဒါကငရဲနဲ့၆ပြီးနတ်ပြည်နဲ့ဖြောင်းကြတော့မဟုတ်ပါဘူးမိမိတို့လက်တွေ့ရှုကြည့်ပါရှုနေတဲ့ပုဂ္ဂိုလ်များပို့ပြီးတော့ပြီးပါတယ်ဒီလက်တွေ့ရှုစဉ်ခြင်းလို့လဲဘုန်းကြီးဒီပိုင်းတွေကိုဦးစားပေးပြီးတော့ကံကံရဲ့အကျိုးကိုဦးစားပေးပြီးဟောနေတာပါနော်ဒီတော့ဩဃောဒနာဒီတစုလက်ဆောင်ယူခြင်းဘယ်တော့မှမလုပ်ဘူးဝန်ဇနသူတို့ဘာတွေကိုလှက်ပဖြန်းယောင်းပြီးတော့သူတို့ဘာတို့ရဲ့ပစ္စည်းကိုယူခြင်းဘယ်တော့မှမလုပ်ဘူးဒီလောကဘုန်းကြီးရဲ့အကြောင်းမှတူဖြစ်ခဲ့ဘူးတဲ့ဒီကမာကြီးတူပေါ့နော်တစ်ဖက်သားပုဂ္ဂိုလ်တွေကလှည့်ပြမှုခံရတဲ့အခါကျတော့ဘာဖြစ်တယ်လဲမိမိနဲ့သိချင်းယရနာရောင်းဝယ်လုပ်တဲ့အချိန်ကမှယရနာကရောင်းလို့မထက်တော့ဒီယရနာကိုလူကြုံပေးလိုက်ပါဆိုပြီးပြောလိုက်တော့ပေးလိုက်တဲ့အချိန်ကမှပေးတဲ့ပုဂ္ဂိုလ်နဲ့ယူသွားတဲ့ပုဂ္ဂိုလ်နှစ်ဦးတို့ကတက်တည်မရှိဘူးအဲဒီတော့ယူသွားတဲ့ပုဂ္ဂိုလ်ကလည်းသူမယူရဘူးလို့ညင်းတယ်ပေးလိုက်တဲ့ပုဂ္ဂိုလ်လည်းပေးလိုက်ပါတယ်လို့ပြောတယ်ကဲပေးတယ်ဆိုလို့ရှိရင်ဘလူတက်တည်ရှိတယ်လို့ပြန်ပြီးမေးတယ်ဘယ်လိုမှအဖြေရှာလို့မရဘူးအဲဒီပုံစံမျိုးကိုဘာခေါ်တာလဲဝန်ဇနလှည့်ပြားတယ်တပည့်သားပုဂ္ဂိုလ်တွေကိုဒီလိုလှည့်ပြားပြီးတော့ပြည့်စုံယူခဲ့ခြင်းကြောင့်ဘာဖြစ်မလဲဒီကံကအကျိုးပေးတဲ့အချိန်ခါမှာအပယ်လေးပုံတဘုံဘုံကိုကျင့်တဲ့ဒီကံရောက်အပယ်လေးပုံကကျွတ်လာလွတ်လာပြန်တော့လေရောက်လျာပွားမှာမိမိပစ္စည်းကိုဖြည့်ဆည်းမဲ့ပုဂ္ဂိုလ်ရဲ့အစင်းနဲ့ရှိနေတယ်မိကြောင့်ပြည့်နိုင်တယ်မင်းကြောင့်ပြည့်နိုင်တယ်ရေဘေးကြောင့်ပြည့်နိုင်တယ်သခိုးဓမြဘေးကြောင့်ပြည့်နိုင်တယ်
မွေခံသားစုသမီးစုတွေညှဉ်းပန်းနှိပ်စက်တဲ့ဒဏ်ချက်ကြောင့်ပျက်စီးနိုင်တယ်။ဘာဖြစ်လို့လဲ။ဒီကံကမိမိထူထောင်ခဲ့တဲ့ကံကဒီလိုသားစုသမီးစုတွေနဲ့တွေ့အောင်ရေမိမိခို့သူမကျင့်မနစ်တဲ့သူဆိုတဲ့ဒီသားစုသမီးစုတွေဉာဏ်လူမျိုးငါးတန်နဲ့တွေ့အောင်ဒီကံကတတ်တဲ့ဖန်တီးပေးနေတာ။အဲ့ဒီချိန်ကကြမှာမျက်ရည်စက်လက်ခေသွားပြီးကြာနေတော့အကြောင်းထူးအောင်မလား။ထူတော့ဘူး။ပြုစုပြုထောင်ခဲ့တဲ့ကံကြီးကလွန်သွားတယ်နော်။ဒါကြောင့်အချိန်ကဘယ်လိုပြုစုပြုထောင်ခဲ့တယ်ဆိုတာအတိအကျမသိပေမဲ့လို့ခုနှစ်ဒီဘဝမှာအတိညာရှိတဲ့အချိန်ခါမှာဒီလိုသူတော်ဘာတို့ရဲ့ပစ္စည်းကိုလက်ပတ်ဖြားယောင်းပြီးယူခြင်းဆိုတဲ့လုပ်ငန်းရမျိုးကိုပြုတင်သလားမပြုတင်ဘူးနိဂတိသာစီယောဂအတုပြုပြီးတော့လိမ့်လိလှည့်ပြားတယ်အဲ့ဒီပြဿနာကတော့ဒီနေ့ဘုန်းကြီးတရားဟောနေတဲ့ဘုန်းကြီးကအများဆုံးထိခိုက်နေပါတယ်နော်ဘာဖြစ်လို့ထိခိုက်ပိဋကတ်တွေဘယ်လိုများသဘောပေါက်ဘုန်းကြီးကကြားရည်စားနေတဲ့ဘုန်းကြီးဟာဟုတ်တယ်မလားကြားရည်အတူခဏခဏကြည့်တော့ဝန်းကခဏခဏလျှောနေဟုတ်တယ်မလားဒီတော့အဲ့ဒီလိုအတူလုပ်ပြုလုပ်ပြီးတော့သူတော်ဘာတွေကိုလှက်ပတ်ပြီးစီးပွားရှာဖွေတဲ့ဆိုတဲ့လုပ်ငန်းရမျိုးဒီမိမိအတွက်တော့အကျိုးနည်းနည်းရှိရင်ရှိသူတော်ဘာတွေပျက်စီးကြောင်းဖြစ်မနေဘူးလားသူတော်ဘာပျက်စီးအောင်ပြုလုပ်ခဲ့တဲ့အတွက်မိမိကိုပျက်စီးမဲ့ပုဂ္ဂိုလ်တွေနောင်တန္တရာကြီးတည်ရှိတဲ့အချိန်ကမှပေါ်မလာနိုင်ဘူးလားပေါ်လာနိုင်တယ်ဒီတော့အတုပြုပြီးလိမ့်လီလဲပြတဲ့အထက်မှာငွေတွေအတုပြုတယ်ရွှေကိုအတုပြုနော်ရွှေအစ်စ်မဟုတ်ဘဲနဲ့ရွှေအစ်စ်လို့လှက်ပတ်ဖြားယောင်းပြီးတော့ရောင်းတရားတန်တဲ့ပစ္စည်းမဟုတ်ပါပဲလေနဲ့ဒီပစ္စည်းကအရင်ကိုကတရားတန်နေပါတယ်ကိုမိတ်ဆွေဖို့လို့ကိုပေးလိုက်တာပါအမြတ်အစွန်းလုံးလုံးမယူပါဘူးဟုတ်လားဟမ်အမြတ်မရပဲနဲ့တော့ညတ်တော့ဖြစ်သေးတယ်ဆိုတာရောက်မယ်မထင်ပါဘူးနော်တက်လှူခြင်းတော့လှူတာရှိကောင်းရှိနိုင်ပါတယ်ဒီတော့အမြတ်ယူပြီးသားဖြစ်ပါလေနဲ့ကိုကအမြတ်မယူပါဘူးကိုမိတ်ဆွေမဟုတ်လို့အရင်အတိုင်းပြလိုက်တာပါဆိုတော့ဒါလည်းလက်ပတ်တာတစ်မျိုးပဲမဟုတ်ဘူးလားနော်အဲ့တော့အတုပြုပြီးတော့ရွှေတုပြုပြီးလိင်ကြီးတဲ့ငွေအတုပြုပြီးလိင်ကြီးလဲပြတယ်အဲ့ဒီလိုလုပ်ငန်းရပ်တွေကိုကောက်ကျစ်တယ်လို့ဒီလိုသုံးပါအဲ့ဒီကောက်ကျစ်တဲ့လုပ်ငန်းရပ်မျိုးကိုဘုရားအလောင်းတော်သည်အိဋ္ဌံလကြီးမှဘယ်တော့မှမပြုဘူးရှောင်ကျင်နေနော်နောက်တစ်ခုကစေတနာသူတော်ဘာဒီကိုလက်တည်ကြီးတွေပြတ်တော့အောင်ဖြတ်တော့တဲ့လုပ်ငန်းရပ်မျိုးဘုရားအလောင်းတော်ဘယ်တော့မှမပြုကျင်ဘူးဝဒသူတော်ဘာဒီကိုတပ်ဖြတ်တဲ့လုပ်ငန်းရပ်ကိုဘုရားအလောင်းတော်မပြုကျင်ဘူးဗန္ဒနာသူတော်ဘာဒီကိုတုံ့နှောင်ချီနှောင်ပြီးတော့ညှဉ်းပန်းနှိပ်စက်တဲ့လုပ်ငန်းရပ်မျိုးကိုဘုရားအလောင်းတော်ဒီဘယ်တော့မှမပြုကျင်ဘူးဝိပရာမောတကြီးသွားတဲ့ပုဂ္ဂိုလ်တွေကိုလွတ်ရဖြစ်စေခြင်းဆိုတဲ့ဒီလုပ်ငန်းရပ်တွေကိုပြုလုပ်ပြီးဘယ်တော့မှအတ္တမမွေးဘူးဒါကြောင့်သူတော်ဘာကိုလက်တည်ကြည်ပြအောင်ဖြတ်ပြီးတော့အတ္တမွေးမြူတဲ့လုပ်ငန်းရပ်တွေမှာဘုရားအလောင်းတော်ရှောင်ကျင်ခဲ့တယ်သူတော်ဘာတွေကိုတတ်ဖြတ်ပြီးအတ္တမွေးခြင်းဆိုတဲ့လုပ်ငန်းရပ်တွေမှာရှောင်ကျင်ခဲ့တယ်သူတော်ဘာတွေကိုတတ်ဖြတ်ပြီးဘယ်လိုအတ္တမွေးတယ်ဆိုတာဒီနေ့ဒီလောကရဟန္တာနေတဲ့ပုဂ္ဂိုလ်တွေနားလည်ကြပါတယ်နော်တတိဝတ္တိတတ်ပြီးတော့အတ္တမွေးတယ်ဟုတ်တယ်မဟုတ်လားတတ်တယ်ဖြင့်ဒီလိုသူတော်ဘာရဲ့အသက်ကိုတတ်ဖြတ်ပြီးအသက်မွေးခြင်းဆိုတဲ့လုပ်ငန်းရမျိုးကိုဘုရားအလောင်းတော်ပြုကျင့်ခဲ့သလားမပြုကျင့်ခဲ့ဘူးသူတော်ဘာတွေကိုနှောင်ပွဲပြီးနှောင်အိမ်နဲ့ထည့်ပြီးတော့အသက်မွေးခြင်းတဲ့တတိခတိဝတ္တိသတိပေါ့လေကာကြီးကံငယ်လေးနဲ့တင်းဟုတ်တယ်မဟုတ်လားနှောင်အိမ်နဲ့ထည့်ပြီးတော့ဒီလိုအယောဝယ်တွေပြုလုပ်ပြီးအသက်မွေးခြင်းဆိုတဲ့လုပ်ငန်းရမျိုးကိုဘုရားအလောင်းတော်ပြုကျင့်ခဲ့သလားမပြုကျင့်ခဲ့ဘူးဝိပရာမောဒဒီသွားတဲ့ပုဂ္ဂိုလ်တွေကိုလူရဖြည့်စည်းခြင်းဆိုတဲ့လုပ်ငန်းရဖြစ်နေဘယ်တော့မှဘုရားအလောင်းတော်အတ္တမမွေးဘူးအာလောဘနော်ဤဝါကိုဖြည့်စည်းပြီးတော့အတ္တမွေးခြင်းဆိုတဲ့လုပ်ငန်းရတွေဆိုရင်ဘုရားအလောင်းတော်ဘယ်တော့မှမပြုကျင့်ခဲ့ဘူးဤဝါကိုဖြည့်စည်းတယ်ဆိုတာဒီနေ့နားလည်ကြပါလေနော်ခေတ်ကတော့တပုံလို့တော့ခွာခြင်းခေါ်မှာပေါ့နော်မိမိတို့အင်အားတွေကြီးထွားအောင်စုပြီးတော့တခါတည်းတရားလုံးဝင်ပြီးတော့ဓမြတိုက်တယ်ဓမျိုးလုံးဝင်ပြီးတော့ဖြည့်စည်းအဲ့ဒီပုံစံဖြင့်လည်းဘုရားအလောင်းတော်ကြီးအသက်မွေးသလားမမွေးခဲ့ဘူးသဟတကာရအနိုင်အထက်လူယူခြင်းဆိုတဲ့လုပ်ငန်းရပ်တွေမှလည်းဘုရားအလောင်းတော်ရှောင်ကျင်ခဲ့တယ်ဘယ်တော့မှအဲ့ဒီလုပ်ငန်းရပ်နဲ့အသက်မမွေးဘူးအနိုင်ထက်ယူခြင်းဆိုတာကတော့အခုလိုအမွေလူတဲ့ပွဲတွေပဲဆိုကြပါစို့နော်သူရတိုက်တယ်ငါရတဲ့တယ်ဆိုပြီးအမွေအချင်းများတဲ့အချင်းကမှအနိုင်အထက်တို့ကအာနာတွေအမျိုးမျိုးတွေသုံးလက်ပေးလက်ယူတဲ့အမျိုးမျိုးသုံးပြီးတော့သူကမရရောက်အောင်အနိုင်ရှိထားတဲ့အပိုင်းရှိထားတယ်ဒီပုံစံမျိုးတွေလည်းပါပါတယ်
ဒီထဲမှာတော့ဦးဇင်းတို့တောင်မြို့မဟာကဏ္ဍရောတော်ဘုရားကတော့ဘုန်းကြီးတွေပါသူကဆွဲထည့်ထားတယ်ဘယ်လိုဆွဲထည့်ထားလဲဆိုတော့ဒင်းတို့ဒီမှာတရင်ကိုဘလောက်ပေါ့လေတောရွာတိမှာမြို့မှာဖြစ်ခဲ့ပါတယ်တရင်ကိုဘလောက်ဆိုပြီးတော့ထည့်ရမယ်ဘာတစ်ခုလုပ်မယ်ပေါ့ဘာကြောင်းပြင်မယ်သုံးမှုရပြင်မယ်သုံးမှုရဆောက်မယ်တရင်ကိုဘလောက်ထည့်ရမယ်မထည့်ခင်လည်းချင်းဒင်းတို့သိမယ်ဆိုတာဘာပြောတာဒင်းတယ်ငါဘယ်တော့မှမလိုက်ဘူးသူဒီပုံစံနော်ဒီတော့ဘုန်းကြီးမပါရင်လည်းကိုတည်တဲ့ချိန်ကမှဘုန်းကြီးမပါရင်လည်းအဲ့ဒီလူတွေကစိတ်မချမ်းသာကြဘူးခက်ပုံအဲ့စိတ်မချမ်းသာတဲ့အချိန်ကကြတော့မထည့်နိုင်ပြီနဲ့ခွဲရန်ချလိုက်တဲ့အချိန်ကမှအောင်ဤသိခံပြီးဖြစ်ရတယ်အဲ့ဒါဟာပတ္တချဝဟာရအနိုင်အတက်ကိုယူခြင်းတစ်မျိုးဖြစ်တယ်ဆိုပြီးတောင်းပြုမှာကဏ္ဍရောတော်ဘုရားကသူ့ရဲ့ပါရာဇိကဘာသာတိကမှာသူကဆုံးဖြတ်ချက်ချထားတယ်နော်ဘုန်းကြီးပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်ပေါ့သူတို့ဘာရဲ့ပစ္စည်းကိုအနိုင်အထက်လူယူချက်စီးတဲ့လုပ်ငန်းပြုတ်တယ်လားမပြုတ်တယ်လားမပြုတ်တယ်အဲဒီလိုအနိုင်အထက်ပြုတ်ပြီးတော့ရရှိတဲ့ပစ္စည်းဖြင့်ဘုရားအလောတော်တို့မှအသက်မမွေးဘူးအဲ့ဒီလုပ်ငန်းရက်တွေမှဘုရားအလောတော်ဒီဘာဖြစ်လဲအမြဲတမ်းရှောင်ကျင်တော်မူခဲ့တယ်ဒီလိုလုပ်ငန်းရက်တွေမကောင်းသောမိစ္ဆာအာဇီဝလုပ်ငန်းရက်တွေမှဘုရားအလောတော်အမြဲတမ်းရှောင်ကျင်ခဲ့သည့်အတွက်ဘာဖြစ်လဲသောတတကမ္မတကတတဥပစိတတဥဒ္ဒနတဝိပုလတကာယတပိတပရမရဏသုကတိသကံလောကဥပပိစတိဒီကုသိုလ်ကစေတနာလေးကအကျိုးပေးလိုက်တဲ့အချိန်ကမှဘလောက်အချင်းမြင့်နေလဲကြည့်ပေါ့နော်ဘောတို့ဖျားလောင်တော်သည်တတကမ္မတထိုကဲ့သို့သောကောင်းမှုကုသိုလ်ကံကိုဟာလဲမမှန်မကန်တဲ့အသက်မွေးခြင်းကိုကြောင်းကျင်ပြီးမှန်ကန်တဲ့အသက်မွေးခြင်းဖြစ်တာအသက်မွေးတဲ့ကုသိုလ်စေတနာကံတတကမ္မတထိုကုသိုလ်စေတနာကံကိုကတတပြုခဲ့သည့်အဖြစ်ကြောင့်ဥပစိတတသိပုဂတိအဖြစ်ကြောင့်ဥဒ္ဒနာတမြတ်ပြခဲ့သည့်အဖြစ်ကြောင့်ဝိပုလတ္တပြန်ပြောကြည်ကျဲခဲ့သည့်အဖြစ်ကြောင့်ကာယတကိုယ်ခန္ဓာဤပေတပျက်စီးခြင်းကြောင့်ပရမရဏသုတိပြည့်ကျွေတည်လွန်သည်မှနောက်ကာလ၌သုကတိတကံလောကနပိနလောကတောဥပပိစတိကရောက်ရ၏ဘုန်းကြီးတပည့်လေးတူကြုံမှုပါနော်သူကပြင်စင်စားလို့တော့ဖြစ်ခေါ်နိုင်ပါတယ်ဒါပေမဲ့ဒီနေ့ဘုန်းကြီးလည်းဒီသီလအပိုင်းနဲ့ပတ်သက်ပြီးတရားဟောရင်လည်းသူကတန်တရားဖြစ်လာတယ်ပြီးတော့မေးတယ်ဒါတော့တပည့်တော်မှာပင်စင်ရှိနေတယ်ဒီပင်စင်ကတပည့်တော်ကခုနကပြောတယ်လိန်လီလှည့်ပြပြီးယူထားတဲ့ပင်စင်ဖြစ်နေတယ်သူပုံဝင်နေဘယ်လိုလိန်လီလှည့်ပြတယ်ခုခေတ်အပြောနဲ့ပြောရင်ဖြစ်ပင်စင်ပေါ့နော်တကယ်တမ်းအမှုမထမ်းနိုင်တဲ့ယောဂရှိတာတော့မဟုတ်ဘူးဘုံထမ်းနိုင်သေးတယ်ဒါပေမဲ့သူကပင်စင်ယူခြင်းတော့ရလို့ရ냐ဆိုပြီးစိတ်ပင်စင်ဆရာဝန်နဲ့ပေါင်းပြီးယူလိုက်တာပေါ့နော်ယူလိုက်တဲ့ချိန်ကကျတော့စိတ်ပင်စင်လေးရှိတယ်ရှိတော့ဒီပင်စင်ကတပည့်တော်ဟာလိန်လီလှည့်ပြပြီးယူထားတာဖြစ်နေတယ်ဒါကြောင့်တပည့်တော်ဒီပင်စင်ကိုဆက်ပြီးသုံးဆွဲနေမယ်ဆိုရင်တပည့်တော်မှာအပြည့်ရှိနေတာမရှိဘူးလားနေပြန်တယ်ဘုန်းကြီးဘယ်လိုလုပ်ပြရမလဲဒီကကြီးတွေဘယ်လိုပြရမလဲရှိတယ်လို့ပဲပြရမှာပေါ့ဘုန်းကြီးဆိုတာကတော့ရှိပါလျက်နဲ့မရှိဘူးလို့ဖြေလို့တော့ကောင်းမလားမကောင်းဒီတော့ဘုန်းကြီးကရှိတယ်လည်းမပြောဘူးမရှိတယ်လည်းမပြောဘူးဘာပြောလိုက်အဲ့ဒီပြင်စွန့်လိုက်ပါကို့မှာစွမ်းအားရှိပါတယ်ဒီစွမ်းအင်ဖြင့်အလုတ်လုတ်သမ်းမယ်ဆိုရင်နောက်ထပ်ကိုယ့်အသက်မွေးဝမ်းကြောင်းလုပ်ငန်းရက်တွေပို့ပြီးတော့ဖြူဖြောင်းပြီးလာနိုင်ပါတယ်ကို့မှာစွမ်းအားရှိပါတယ်ဒီလောက်မပြောပါတော့တဲ့ပြင်စင်လေးကိုမမောမနေပါနဲ့စွန့်လိုက်ပါဘုန်းကြီးကဒီလိုပဲတိုက်တွန်းလိုက်ပါတယ်တိုက်တွန်းတဲ့အတိုင်းသူကစွန့်လဲစွန့်ပါတယ်စွန့်လိုက်တဲ့အတိုင်းလည်းသူကံကောင်းထောင်းပါတော့ဒီနေ့ကျောင်းတော်ကကျောင်းအမဘုရားတကားဘုရားအမဆက်တယ်ဒီလိုအဆင့်ထိကုသသွားပါနော်အကျိုးရှိသလားမရှိဘူးလားရှိပါတယ်မိမိတို့မှာစွန့်အားရှိပါတယ်ဘာဖြစ်လို့သူများပစ္စည်းမဟုတ်မတရားလူကြရတာဟမ်ယောဂီသူများပစ္စည်းလေးမတရားယူပြီးမှကိုအသက်ရှင်ရတယ်ဆိုတဲ့ဘောဟာအမတန်အစင်တန်းနှိမ့်ကြတဲ့ဘောမဖြစ်ဘူးလားရှင်နေတယ်အဲ့ဒီအစင်တန်းနှိမ့်ကြတဲ့ဘောဖြစ်တော့ဒီဘောတွေနှိမ့်ကြလားဆိုတော့မဟုတ်ဘူးနောက်ဘောလည်းပို့ပြီးတော့နှိမ့်ကြတော့မယ်အပယ်လေးပုံတစ်ပုံရောက်ခုဒီမှာဘုရားအလောင်းတော်ကအဲ့ဒီလိုအစင်တန်းနှိမ့်စေတဲ့အသက်မွေးဝမ်းကြောင့်လုပ်ငန်းရမှန်သမျှကိုအထူးရှောင်ကျင်တော်မူခဲ့အဲ့ဒီလိုရှောင်ကျင်တော်မူခဲ့တဲ့အတွက်ကြောင့်ဘာဖြစ်လဲသောထိုဘုရားအလောင်းတော်တိတတကမ္မတထိုကဲ့သို့သောကောင်းမှုကုသိုလ်ကံကိုကတတပြုစုခဲ့သည့်အဖြစ်ကြောင့်ဥပစိတတပောစီခဲ့သည့်အဖြစ်ကြောင့်
ဥပစီတတသိဘုဂတိအဖြစ်ကြောင့်ဥဒ္ဒနာတမြပြခဲ့သည့်အဖြစ်ကြောင့်ဝိပုလတပြန်ပြောကြည့်ကြခဲ့သည့်အဖြစ်ကြောင့်ကာယတကုခန္ဓာဤပေတာပြည့်စည်ခြင်းကြောင့်ပရမရဏသုတိပြည့်ကျွေးသေးလွန်သည်မှနောက်ကလ၌သူကတိတကလောကကောင်းမှုပြုသူသူစေတမတို့ဤလာရောက်ရဖြစ်သောနတ်ပြည်နတ်လောကသို့ဥပပိစတိကရောက်ရပြီနတ်ပြည်နတ်လောကကရောက်သွားပြီနတ်ပြည်နတ်လောကကိုဒီကံကပြစ်တင်ပေးလိုက်ပြီနတ်ပြည်နတ်လောကရောက်တော့နတ်ပိန်ပိန်လေးလားဆိုတော့မဟုတ်ပါဘူးနော်နတ်ဝတ္တုတို့ကြီးလားဆိုတော့လေမဟုတ်ပါဘူးဟုတ်တယ်မလားဘယ်လိုဖြစ်မလဲသောတတအညေတေဝေတတဟိဌာနေဟိအဓိကနာတိသောထုဖျားလောင်တော်သည်တထတောနတ်ပြည်နတ်လောက၌အညေတေဝေအကြအကြသောနတ်တို့ကိုတတဟိဌာနေဟိစေဌာနာတို့ဖြင့်အဓိကနာတိလမ်းမိုးတန်လောင်နိုင်ပေ၏စေဌာနာမှာတခြားတခြားနတ်တွေနဲ့တိုက်တာနှိမ့်စာကြည့်လိုက်ရင်တန်လွန်နေတယ်နော်ဒီပိနာအာယုဏနတ်၌ဖြစ်သောအသက်ရှိခြင်းဖြင့်၎င်းဒီပိနာဝဏိနာနတ်၌ဖြစ်သောယုတ်အစဉ်ဖြင့်၎င်းဒီပိနာဒုက္ခိနာနတ်၌ဖြစ်သောချမ်းသာဒုက္ခဖြင့်၎င်းဒီပိနာယသေနာနတ်၌ဖြစ်သောအချွေယံပရိသဖြင့်၎င်းဒီပိနာအာဒီပရိယေနာနတ်၌ဖြစ်သောအစိုးရခြင်းဖြင့်၎င်းဒီပိယရုပေဟိနတ်၌ဖြစ်ကုန်သောယူပါယုံအမျိုးမျိုးတို့ဖြင့်၎င်းဒီပိဟိတတေဟိနတ်၌ဖြစ်ကုန်သောအတန်တတယုံအမျိုးမျိုးတို့ဖြင့်၎င်းဒီပိကန္တေဟိနတ်၌ဖြစ်ကုန်သောအနကန္နာယုံအမျိုးမျိုးတို့ဖြင့်၎င်းဒီပိဟိရတေဟိနတ်၌ဖြစ်ကုန်သောရတ္တယုံအမျိုးမျိုးတို့ဖြင့်၎င်းဒီပိဖုဒ္ဓဗေဟိနတ်၌ဖြစ်ကုန်သောဖုဒ္ဓဘာယုံအမျိုးမျိုးတို့ဖြင့်၎င်းဣတိဣမေဟိတတဟိဌာနေဟိဤစေတနာတို့ဖြင့်အညေတေဝေအထခြားသောနတ်တို့ကိုဒီကနာတိလောမောတန်လောနိုင်ပေ၏ကံကဖန်တီးပေးလိုက်တာမိမိကတက်တက်လက်ပြီးနတ်လောကရောက်မှဒီစေတနာမှာတန်လောအောင်ကြိုးပမ်းရတယ်မျိုးဟုတ်သလားမဟုတ်ဘူးနော်တခြားတခြားနတ်တွေတဲ့ပို့ပြီးတော့အသက်ရှင်တယ်တခြားတခြားနတ်တွေတဲ့ပို့ပြီးတော့ရုပ်အစင်းလှတယ်မကောင်းဘူးကောင်းပါနော်လူလောကမှာအလှပြင်ဆိုင်သွားပြီးတော့ပြင်းနေစရာလိုသေးလားမလိုဘူးနတ်ချင်းရှင်လိုက်ရင်ကိုယ်ကပို့လှတယ်နတ်ချင်းရှင်လိုက်ရင်ကိုယ်ကပို့ပြီးတော့အသက်ရှိတယ်ဒါရင်လားမဟုတ်သေးဘူးတခြားတခြားနတ်တွေတဲ့ပို့ပြီးခန္ဓာဒုက္ခကြီးမာတယ်မကောင်းဘူးလားစိတ်ကောင်းတယ်ဒီဒုက္ခလူလောကမှာလူတွေရှားဖွေနေတာမဟုတ်ဘူးလားဒီလိုရှားဖွေနေတဲ့ချမ်းသာဒုက္ခတစ်ခုကိုလွယ်လွယ်လေးနဲ့ရနိုင်တယ်ဆိုရင်ဒီလွယ်လွယ်နဲ့ရနိုင်တဲ့နိလန်းတစ်ခုကိုလိုက်တာပြုကျင့်ဖို့မကောင်းဘူးလားစိတ်ကောင်းတယ်နော်နောက်ဒိဗေနယတိနအကျွေယံပရိသတ်တွေကြည့်လိုက်ရင်တခြားတခြားနတ်တွေသာလွန်နေမိမိမှာသင်သိပြီးတော့မြင့်ရနေတဲ့ပုဂ္ဂိုလ်တွေများစွာမရှိဘူးလားရွှေကြရန်ခတ်စံငွေလတို့ဆိုပြီးရှင်ဥဒ္ဓမကျော်ရေးတဲ့အတိုင်းစံငွေလကြီးကိုခြေတွေကဝန်းရံထားတယ်လို့မိမိမှာခြံရံနေမဲ့ပရိသတ်တွေကများစွာရှိတယ်အထုလိုက်ပြီးကြောက်ဖွေစူဆောင်းနေရတာမျိုးရှိသလားမရှိဘူးနောက်တစ်ခုဒိဗေနအာတိပရိယေနနတ်နဲ့ဖြစ်တဲ့အစွဲရခြင်းပြပတ်တဲ့သံတော်ကိုယ်အိမ်တော်ကိုအုပ်ချုပ်လို့မရတဲ့ပုဂ္ဂိုလ်တွေလောကမှာမရှိဘူးလားရှိတယ်ကိုယ်သားသမီးကိုမနိုင်တဲ့ပုဂ္ဂိုလ်ကိုမရကိုမနိုင်တဲ့ပုဂ္ဂိုလ်ကိုလင်ကိုမနိုင်တဲ့ပုဂ္ဂိုလ်လောကများစွာမရှိဘူးလားရှိတယ်ကိုယ်အိမ်ရအခိုင်းသေးတွေကိုမနိုင်တဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိတယ်ကိုတို့ရဲ့သားမီးတွေကိုမနိုင်တဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိတယ်ကိုဒီမှာကြည့်မိမိရဲ့နတ်ပြည်မှာမိမိမှာတည်ရှိနေတဲ့အကျွေယံပရိသတ်တွေအလုံးသူကအဆူရတယ်မကြောက်ဆိုလို့ရှိရင်ပုပ္ပိသစီသမိသအရှင်နဲ့ဘာမှအထူးပြောနေကြမလို့ဘူးသို့တော်နတ်ပြည်မှာငချောက်ရှိတယ်လို့ဘုန်းကြီးပြောတာမဟုတ်ဘူးနော်သဘောပြောတာဒီတော့အစိုးရချင်းမှဆိုရင်အာဏာအပြည့်အဝရှိပြောလိုက်လို့ရှိရင်တွတ်တလျောင်းမှမလှုပ်ရဲဘူးအကုန်လုံးငြိမ့်နေတယ်အကုန်လုံးနာခံတယ်မိမိစကားကိုနာဂနာနဲ့မနာဂနာပရင်ကကောင်းတယ်နာဂနာကောင်းတယ်ဒီလိုဆိုရင်ဒီကမကြီးတွေကိုနိုင်နေတယ်ဆိုလို့ရှိရင်ဘာလုပ်ရမလဲဒီကကြီးတွေကလည်းဒီကမကြီးတွေကိုနိုင်နေတယ်အစိုးရချင်းတွေဘာလုပ်ရမလဲဒါပဲမိစ္ဆာအာဇီဝလုပ်ငန်းရက်တွေကိုမိမိတို့ကြောင်းကျင်းဖို့မလိုဘူးလားလိုအပ်တယ်သီလကျင့်စဉ်တွေဖြူစင်အောင်ဖြစ်ကျင့်ဖို့မလိုဘူးလားလိုအပ်တယ်ဗမာတိကျင့်စဉ်တွေကိုအစဉ်တမ်းမြင့်အောင်ဖြစ်ကျင့်ဖို့မလိုဘူးလားလိုအပ်တယ်ပညာကျင့်စဉ်တွေကိုအထက်တန်းကြကြဖြစ်ခြင်းဖို့မလိုဘူးလားလိုအပ်နေတယ်ဒီသီလသမာဓိသိက္ခာပညာ၃ရပ်အကျင့်မြတ်တွေကသရဝတယောက်ရဲ့ဘဝတစ်ခုကိုအစဉ်တန်းမြင့်အောင်မြင့်တင်ပေးမယ်တရားတွေဖြစ်တယ်ခုဒီနေရာမှာကိုကျင့်သီလပိုင်းမှာ
ဘယ်ကိုချင်းသီလပိုင်းကိုပဲကြည့်လိုက်အခု32ပါးသောလက္ခဏာတွေမှာတခြားနတ်တွေစေဌာနမှာအမြဲတမ်းတာလွန်နေတာမတွေ့ရဘူးလားတွေ့နေရတယ်နောက်တစ်ခုနတ်မှာဖြစ်နေတဲ့ယူပါယုံတတ္တယုံကဏ္ဍဝတ္တယုံဖွတ်တဘယုံခေါ်တဲ့အာယုံ၅ပါးကာမဂုဏ်တရားတွေတိုင်းတာနှိမ့်စာကြည့်ရင်လေတခြားနတ်တွေတာလွန်နေတယ်အဲ့ဒီစေဌာနမှာတာလွန်နေအဲ့ဒီစေဌာနမှာတာလွန်ပြီးတဲ့နောက်ဘာဖြစ်လဲသောတတောသုတောဣဒ္ဓတအာဂတောသမ္မာနောဣမာနိတွေမဟာပုရိသလက္ခဏာနိပရိလဘတိသောထိုဘုရားအလောင်းတော်သည်တတော်ထိုနတ်ပြည်နတ်လောကမှာသုတောသုတိကဲ့သို့ရှိသောဣဒ္ဓတံဤလူပြည်လူလောကသို့အာဂတောတဖန်ပြန်လာခဲ့သည်သမ္မာနောဖြစ်လတ်သောဣမာနိတွေမဟာပုရိသလက္ခဏာနိဤနှစ်ပါးကုန်သောယောက်ျားမြတ်တို့၏လက္ခဏာတော်တို့ကိုပရိလဘတိရရှိတော်မူပြန်၏ယောက်ျားမြတ်တို့ရဲ့လက္ခဏာတော်နှစ်ခုလူပြည်လူလောကတပတ်ပြန်ကြော့လာရင်လည်းရရှိတော်မူပြန်လေ။ဘာဒီလဲ။သမတံတောဇာညီမြသောသွားတော်ရှိသည်လိဟောတိဖြစ်၏။သမတံတောဇာညီညာသောသွားတော်ရှိတော်မူသည်လိဟောတိဖြစ်၏။သုတုကဓာတောဇာအလွန်ဖြူစင်တန်ရှင်းသောဇရောလေးစုရှိတော်မူသည်လိဟောတိဖြစ်၏။သုတုကအလွန်ဖြူစင်ပြီးတော့တန်ရှင်းနေတယ်။မဲညိုကြီးဟုတ်သလား။မဟုတ်ဘူးနော်။ဆွေတော်လေးစုဟာအတ္တပိဏတတ်နော်မပြုတ်ကွဲနိုင်တဲ့မပြည့်စည်နိုင်တဲ့တတ်ခုနှစ်မျိုးထဲမှာဆွေတော်လေးစုလည်းပါတယ်ညရိုးတော်နှစ်စုပါတယ်နဖုသိကျတော်တစ်ခုပါတယ်မပြည့်စည်နိုင်တဲ့ပင်ကိုပဂရိအတိုင်းတည်ရှိနေတဲ့အတ္တပိဏတတ်တော်ဘယ်နှခုရှိလဲခုနှစ်ခုဉာဏ်ရီကတော့အလုံးပြုတ်ကွဲသွားတယ်နောက်တစ်ခုသမဒန္တညီမြသောသောတော်40ရှိတယ်သောတော်40ထဲမှာဒီဆွေတော်လေးစုလည်းဝင်ပါဖြစ်ပါတယ်နော်ဒါကြောင့်ဆွေတော်ကြီးတွေဟာမဲပုပ်ပုပ်ကြီးဟုတ်တာမဟုတ်ဘူးနော်သူ့တော့ကအလွန်ဖြူစင်တဲ့အလွန်ဖြူဖွေးနေတယ်အလွန်တန်ရှင်းနေတယ်ဒါပေမဲ့အဲ့ဒီဆွေတော်လေးကြီးချွန်နေသလားဆိုတော့မဟုတ်ဘူးသမဒန္တသွားတော်40ဆွေတော်40အဝင်ပါဖြစ်တဲ့သွားတော်40လုံးကတညီတညာတည်းရှိတယ်ဘုန်းကြီးတို့လူသားတွေများသောအဖြစ်ကြည့်လိုက်မယ်ဆိုလို့ရှိရင်အန်ခွနေတာလေကြည့်တတ်ပါတယ်အဲ့ဒီလိုအန်ခွတဲ့ပုံစံမျိုးဘုရားမှာရှိလားမရှိဘူးဘုရားအလောင်းတော်မှာလည်းမရှိဘူးသွားတိကအလုံးညီနေတဲ့အပေါ်နဲ့အောက်ကြည့်အဲ့တော့ညီညာတဲ့သွားတော်40ရှိခြင်းအလုံးဖြူဖွေးပြီးတန်ရှင်းစင်ကြယ်နေတဲ့ဇောတစုရှိခြင်းဆိုတဲ့ဒီအကျိုးလက္ခဏာတော်နှစ်ပါးကိုရရှိတယ်အဲ့ဒီလက္ခဏာတော်နှစ်ပါးနဲ့ပြည့်စုံတဲ့သူတော်ကောင်းတဥပါဖြစ်နိုင်တယ်သောတေဟိလက္ခဏိဟိသမဏဂတောသတိအာဂရံဣဇဝတတိရာဇဟောတိသက္ကဝတိတမိဂေါတမရာဇဇတုရံတောဝိစိတဝိဇနပတ္တဝရိယဘာတောတတ္တယရဏသမဏဂတောသောထိုတေလက္ခဏိဟိထိုလက္ခဏာတော်နှစ်ပါးတို့နှင့်သမဏဂတောပြည့်စုံသောသောထိုဘုရားအလောင်းတော်သည်သစီအကဲ့၍အာဂရအယတိထောင်လူဘကိုဣဇဝတတိသို့အုပ်နေတိုင်ခဲ့သည်ဖြစ်အပ်ဓမိကောတရားဆောင်သောဓမ္မရာဇတရားတဖြင့်မင်းပြူရသောမင်းဖြစ်မယ်ဆိုရင်တော့တရားရှိတယ်မင်းတရားစောင့်တဲ့မင်းဖြစ်တာပုံမကောင်းဘူးလားသိကောင်းတယ်ဒါဖြစ်ရခြင်းသူခဲ့ရင်ပြောတာပါနော်မိမိမှလည်းအကျိုးရှိတယ်တိုင်းသူပြည်သားတွေမှလည်းအကျိုးမရှိနိုင်ဘူးလားရှိနိုင်တယ်ဓမိကောတရားဆောင်သောဓမ္မရာဇတရားတဖြင့်မင်းပြူသောဘယ်ပုံပဲဗေဒိနာအပြင်မင်းပြူတယ်ပြီးတော့ထပ်ပြောပါနော်သာဓုရံတော်သမုဒ္ဒရာလေးခြင်းအဆုံးပိုင်းခြားရှိတဲ့နိုင်ငံကိုသို့မဟုတ်အုပ်ချုပ်နိုင်သောဝိဇိတဝီအောဝပြီးသောတိုင်နိုင်ငံရှိသောဇနပတ္တဝရိယဘတ်တော်ဇနဗုဒ္ဓတိုင်နိုင်ငံကိုတည်ငြိမ်စေတတ်သောတတ္တယရဏသမဏဂတောယရဏ9ပါးနှင့်ပြည့်စုံသောရာဇသက္ကဝတိစัจ java မင်းကြီးသည်ဟောဒီဖြစ်နိုင်ပေ၏မင်းရဲ့လို့ဖြစ်မယ်ဆိုလို့ရှိရင်အဲ့ဒီလိုတရားဆောင်တဲ့တရားနဲ့အညီမင်းပြုတဲ့သမုဒ္ဒရာလေးခြင်းအဆုံးပိုင်းခြားရှိတဲ့တိုင်းနိုင်ငံကိုထိပြုအုပ်ချုပ်မင်းလုပ်နိုင်တဲ့အောင်အပြီးသောတိုင်းနိုင်ငံရှိတဲ့ဇနဗုဒ္ဓအပိုင်းအခြားဇနဗုဒ္ဓတိုင်းနိုင်ငံအပိုင်းအခြားကိုတည်ငြိမ်စေတတ်တဲ့ယရဏ9ပါးနှင့်ပြည့်စုံတဲ့စัจ java မင်းကြီးဖြစ်နိုင်တယ်မင်းဖြစ်ရမယ်ဆိုရင်တော့အဲ့ဒီလိုမင်းမျိုးကတော့ပုံမကောင်းဘူးလားဖြစ်ရတာချင်းတွေ့ရင်တော့ပုံကောင်းတယ်ဘာကြောင့်လဲတရားစောင့်နဲ့တရားနဲ့အညီမင်းပြုတယ်ဆိုတာကဘယ်လိုပြုတယ်လို့မေးရင်စัจ java မင်းကြီးမှာလက်နဲ့3ခုရှိပါတယ်ဒါနမတ္တမယမဘယ်နှခုလဲ3ခုအလှပေးခြင်း5ပါးသီလမြဲခြင်းဥပုသ်တရင်စောင့်သုံးခြင်းပေါင်းလိုက်တော့လက်နဲ့ဘယ်နှခုလဲ3ခုမိမိကိုယ်တိုင်လည်းအလှဒါနပြုတယ်တိုင်းသူပိသတွေကိုလည်းအလှဒါနပြုစေတယ်မိမိကိုယ်တိုင်လည်း5ပါးသီလမြဲတယ်တိုင်းသူပိသတွေကိုလည်း5ပါးသီလမြဲအောင်ဟောကြားပြတ်တာဆုံးဆုံးမှပေးတယ်မိမိကိုယ်တိုင်လည်းဥပုသ်တရင်ကိုကျင့်သုံးတယ်
တိုင်းသူပြည်သားတွေကိုလည်းဥပုသ်သတင်းတွေကျင့်သုံးအောင်ဟောကြားပြတာဆွဆုံးမှပြီးတယ်အဲ့ဒီတိုင်းကြီးကောင်းမလားမကောင်းဘူးကောင်းတယ်တိုင်းသူပြည်သားတွေအလိုတဲ့လိုတာအလုံးလူပြီးမကောင်းဘူးနော်ဒီလိုလိုတာအလုံးရနေလို့ဆိုရင်တိုင်းပြည်မှာညီဝမှုတွေများစွာဖြစ်မလာနိုင်ဘူးလားဖြစ်ပါလေကိုကျင်တရားပြပြမှုတွေကိုဆုပ်ယုပ်မသွားနိုင်ဘူးလားဆုပ်ယုပ်သွားနိုင်တယ်တရားနဲ့အညီမင်းပြတယ်ဆိုတော့အဲ့ဒီလက်နဲ့သုံးခုနဲ့တိုင်းပြည်ကိုအုပ်ချုပ်တာပါတခြားလက်နဲ့မရှိဘူးနော်ဒီပြည်အုပ်ချုပ်မင်းလုပ်တဲ့အပိုင်းမှာဒီဒါနရဲ့မဒ္ဒရဲ့တန်ယမရဲ့ခေါ်တဲ့ဒီလက်နဲ့သုံးခုနဲ့ပဲတိုင်းပြည်ကိုအုပ်ချုပ်တယ်အဲ့ဒီလိုအုပ်ချုပ်ကြတယ်အတွက်မိမိမှလည်းကုသိုလ်တရားမတိုးပါဘူးလားတိုးပါဒါကြောင့်စကြဝဠာမင်းတို့ဝယ်လွန်သွားတဲ့အချိန်ကမှစကြဝဠာမင်းတို့ရဲ့အယိုးအိုးတွေကိုရေရီတီးပြီးကိုယ်ွယ်စိတ်ကမယ်ဆိုရင်ကိုယ်ွယ်စိတ်ကနေတဲ့လူသားအပေါင်းဒီနိုင်ရတုတိတော်ရောက်နိုင်တယ်လို့ဒီလိုသာပြီးကျမ်းဂန်များမှာဖော်ပြထားပါနော်ရေရီထိုက်ဘာကြောင့်လဲတရားနဲ့အညီမီးပြုတ်ပြီးတော့သရဝအပေါင်းကုသိုလ်ရာကြောင်းတိုးပါကြောင်းတရားတွေကိုလက်ဆောင်ပေးတယ်သူတော်ကောင်းတူဖြစ်ဒီလိုသူတော်ကောင်းတူကိုပူဇော်လို့ရှင်းခိုးလို့ကုသိုလ်တူတွေရရှိနိုင်တယ်ဒါကြောင့်ဒီစကြဝဠာမင်းရဲ့အယုတ်ကိုဇေဒီတီးပြီးတော့ကိုယ်ွယ်နိုင်ကြောင်းကျမ်းဂန်များမှာဖော်ပြထားခြင်းဖြစ်တယ်ကဲအဲ့ဒီယရဏ9ပါးတွေနဲ့လည်းပြည့်စုံမယ်အဲ့ဒီယရဏ9ပါးတွေကဘာတွေလဲစက်ကယရဏဟဋ္ဌိယရဏအတ္တယရဏမဏိယရဏဣဋ္ဌိယရဏကပတိယရဏပရိနာယကယရဏမေဝတတ္တမစัจ jaya ယရဏစင်ယရဏမိယရဏပရမယရဏမိဗျာယရဏအထေယရဏသာကြီးယရဏဆိုပြီးတော့ယရဏ9ပါးနဲ့9ပါးအဲ့ဒီယရဏ9ပါးနဲ့ပြည့်စုံတဲ့စัจ jaya မင်းကြီးဖြစ်နိုင်တယ်ဒီကံကအကျိုးပေးတာဘာကံလေးလဲချိန်စင်းလဲခြင်းကောက်ချစ်ခြင်းညှဉ်းပန်းနှိမ့်ဆက်ခြင်းဆိုတဲ့ဒီကံဒီကိုမပြည့်စုံခဲ့ဘူးနော်မိစ္ဆာအာဇီဝလုပ်ငန်းရပ်တွေကိုရှောင်ကြဉ်ပြီးတမ္မာအာဇီဝလုပ်ငန်းရပ်ဖြင့်သာလျှင်မိမိအသက်မွေးကိုသင်ကြောင်းခဲ့အဲ့ဒီအသက်မွေးဝမ်းကြောင်းကိုမိစ္ဆာအာဇီဝလုပ်ငန်းရပ်တွေမှရှောင်ကြဉ်ကြောင်းဖြစ်တဲ့ကုသိုလ်စေတနာတမ္မာအာဇီဝဖြင့်အသက်မွေးကြောင်းဖြစ်တဲ့ကုသိုလ်စေတနာဒီကုသိုလ်စေတနာတွေကအကျိုးပေးလိုက်တဲ့အချိန်ကမှဒီလိုအစဉ်တန်းမြင့်တဲ့အကျိုးတွေကိုရရှိကဲဘရောတာသံခောပနတဗုဒ္ဓဘွန်တိသူရဝိရင်္ဂရူပါပရသီရပမတနာပရသီရပမတနာသူရဘာတို့ရဲ့စိတ္တိကိုနှိမ့်နှင်းဖြစ်စေခြင်းငှာစွမ်းနိုင်ကြကုန်သောသူရရဲ့ရင်ကုန်သောဝိရင်္ဂရူပါသူတို့ရဲ့ကုံဆွဲလုံးလာဝိရိယမျိုးရှိကြကုန်သောပရောသဟတံခောပနဗုဒ္ဓအထောမကသောသယရဏတို့သည်အတ္တထိုစကြဝဠာမင်းကြီးအာဘွန်တိဖြစ်ပေါ်၍နေကြလေကုန်၏စကြဝဠာမင်းကြီးကြည့်လိုက်မယ်ဆိုလို့ရှိရင်အထောမကသောသယရဏတွေသင်္ချာဖြစ်ပေါ်နေတယ်ဒီသယရဏတွေကဘယ်လိုသဘောရှိလဲသူရရရင်နဲ့ဝိရင်္ဂရူပသူတို့ဘာတို့ရဲ့တစ်ဖက်ယန္တုကိုနှိမ့်နှင်းဖြစ်စီခြင်းကစွန့်နေတဲ့ဇွဲလုံးလဝိရိယတတ္တိလည်းရှိတယ်ပရသေနပမတနာတစ်ဖက်စစ်တီတွေကိုနှိမ့်နှင်းဖြစ်စီခြင်းကစွန့်နိုင်တဲ့စွန့်အင်တွေလည်းရှိတယ်အဲဒီလိုစွန့်အင်အပြည့်အဝရှိပြီးရရင်နေတဲ့သူတော်ကောသူရဲ့ကောင်းတို့ရဲ့ဇွဲလုံးလဝိရိယမျိုးရှိတဲ့အထောမကသောသယရဏတွေလည်းသူ့မှာသင်္ချာရှိနေတယ်နောက်တစ်ခုသောဣမံပထဝေသကရပရိယတအခိလမနိမိတာမကန္တကဣဒံပိတံခေမတေဝနိရာဗုဒ္ဓအတ္တန္တိနာအတ္တတိနာဓမေနအဘိဝိဇိယဣဇဝတတိသောတုစကြဝဠာမင်းကြီးသည်သကရပရိယတသမုဒ္ဒရာ၄ဖြင့်အဆုံးပိုင်းခြားရှိသောသောတုစကြဝဠာမင်းကြီးသည်အခိလမနိမိတမကန္တံခိုးသောတမျှကင်းသောဣဒံဖိတံပြီးဆုံးကျွဲဝသောယေမံဘေးကင်းသောတိဝံအေးချမ်းလှစွာသောနိရာဗုတံသဘုံတကံဘေးရန်မှကင်းဝေးလျက်ရှိသောဘာဂရပရိယတံသမုဒ္ဒရာ၄၀အဆုံးပိုင်းခြားရှိသည့်ဣမံပထဝီဤမဟာပထဝီမြေကြီးကိုအတ္တန္တေနမနှင်းစေရပဲအတ္တထေနမတ္တဖြာယာပဲဓမေနတရားနှင့်အညီအဘိဝိဇ္ဇာအောင်နိုင်၏ဣဇဝတတိသောအုပ်နေထိုင်ရပေ၏စကြဝဠာမင်းဖြင့်အထောမကသောရဲရင်တဲ့သာယရဏတွေရှိအောင်နေမကဘူးဒီစကြဝဠာမင်းကြီးကဒီသားတွေကိုအကုပြုတ်ပြီးတော့တိုင်းပြည်ကိုရှင်းပနှိမ့်ဆက်သလားဆိုတော့မဟုတ်ပါဘူးဘယ်လိုလဲတို့မှအခိလမဏိမိတ်တာမကန္တကခိုးတာဓမြဒီတိုင်းပြည်မှာလုံးလုံးမရှိဘူးဘာကြောင့်လဲအကုန်လုံးအလှပေးနေတယ်လေဘုဇင်တို့မဟာသုဒ္ဓတနာစัจ जा မင်းကြီးတို့ဆိုလို့ရှိရင်သူ့ရဲ့နေပြည်တော်မှာ
Kudawari Nibiroji the cook address the Kudem Mabe Yegam Monsi don't need on here. Eddie Yegam Bowen Jim and Tando Uyiniga, say that. Eddie Yegam go labiro, a bum did it, Brita di Logina Yao, Alucidan, the Login Saya or Login O Yao. Nanda Login Nanda Yao. That is it, Aluciman Congregated Sudan. Lurani address, Danjin, the good Jamia said, Yoma, Nanda go. Eja, Pita. Do ye dining a delusion alone Gizo, your what? Came up, Bale again in the Diva, Ijane, Nida Buddha, the Bondagambi, and Tragal and Messiu. Any Messida, the Murga, lazy, a song by Jacini, the Ditan and Gango. Manin Zaya, Lenin and Dame, you have the other Nilampi, Omian Beetle, so keep you Ocho Milo, the other Nilans rather. Allo, Leo Gambi, who the Miadiga, the Juremian, a pronoun Ocho, Buba, so you no? Okay, let us be the Jingamala, the Jureminica, the time to be the Diego Ocho needed, let of Campinego, Navadilla, Mievon, to somebody. Navadilla, maybe Gojindilla, dinner, Gibi, Wawan, and then you go Ocho, so somebody. Who both in the Jinobo, so somebody, Dana, Ludana, people, so somebody. You know, Ludana is beautiful. The Jure Minigal, Kuni Biro Toba, the address, the Bonda Gansu, Yani, the Kodamia, Yani, Sidila, Masido. Lenin and Danjabi, you are a Bonda left Masibu, Simian Pimus, Edido, Simian Yoga, Bobito, Gudo Miaga. No? Yes. The Jure Mini Pini, Nauta, Ba, Jodiari, Yan and Israel Miro. Raza Damano, Green Lavadi, Raza Jure Mini, the Damano Pilato. King Abed Jodia Golavadi Yashi Namba Zedani to see Brivara Hodi to say the Hondi Brivara Yamanaga Varigani Gamazanavara Naga Mahamada Anikata Dovariga Amezabari Deza Raza no Bogia Gumara Raza Damano Idanavadi Raza Sajure Meni the Tamana Pilato Bejodia Golavadi Yashi Namba Zedani Ada do Sajure Meni to see Brivaro Jinjado Atanya City Hodi Ada to Sajure Meni Brivara Atanya Pijagon of Yamanaga Variga Una the Tedu Jedo Dilagon Nigamazana Badani goes in a boat to do Dilagon Nagama Mada Badayi Hunji Amachoji do Dilagon Anikada Sini to Yamizi to the Edo Dilagon Don't worry, God the Gazon to Gamudo Dilagon Amiza Amuza Amado Dilagon Baridisa Daminga Amado Dilagon Razano Leo Gambindo Dilagon Bogiara Kumara Yuza Yuza Mini Menda do Dilagon to see Senjatan Sinjago di Hundi Fija Lego E. Do not let Brida Digi. Una go by Gigi, the Jerry go by Gigi. Nigo and the boat go by Gigi. Anaye Wunji Jodo, Cosso at the Magi go by Gigi. Since do you mean to do assassin, city or go by Gigi. The Gamudi, there is only go by Gigi, Daminga Madi, a Muza Amadi go by Gigi. Leo Campiani go by Gigi. Yuza Yaza Pit, many Mindari go by Gigi. Bebrida go by Gigi. I don't think any Stingy Saga Hazra. Amadan Kojin, Dilla, Tonyare. No. Miro Goran, Ludana, Bedroba, Digole, Ludana, Zire. Mimiro Gorenga, Navadilla, Medroba, Digole, Navadilla, Mezire. Mimiro Gorenga, Ubodrin, Jendonja, Redroba, Digole, Ubodrin, Jendonzire. Sigiro, Messenger. Editor Sinjan need the breed that is with the dining and the two channel magazine. Saname, so they be alone each channel when you solo, no? Below by general souvenir, Nani near a Dukashime, where a Dukashime, near a Dukashime, the other Dukashime. Raga, Magan de Busologina, so in Busan, good year, a Duka, good year, a Duka, Sisier, a Duka, Zabu, a Duka, Machine, she can get a gonilo, Musolo, no? So, each young big Hurigara, she needed a dead Chanda Dukari, and a diva needed a dead Nene of Bumaganga.
သာဇေကောပါဏအာဂရသမဒါပြင်းပြင်းဖြစ်ခဲ့ရင်ရနိုင်တဲ့အကျိုးစัจ java မင်းဖြစ်ရနိုင်တဲ့အကျိုးပဲအကျိုးရစัจ java မင်းမပြုတ်ခဲ့ဘူးဆိုရင်ဘာဖြစ်မလဲသာဇေကောပါဏအာဂရသမအနဂရိယပပ္ပသတိအရဟောတိသမ္မာသမ္ဗုဒ္ဓလောကေဝုဟတိသရောဘုဒ္ဓသမ္မာနောကိလပတိသုစီပရိဝါရောဟောတိသုစိတဟောတိပရိဝါရဘိက္ခုဘိက္ခုနိယဥပဒကဥပတိကယောယေဝမနုဿအတုရနဂကန္တဘဗုဒ္ဓသမ္မာနောဣတံလပတိသဇေခောပနအကယ်၍ခအဂရသမယတိထောလူပေါင်းမှအနကာရိယအယမထောင်းသည့်ယဟန်ပေါင်းတို့ပပိစတိဝင်ရောက်၍ရှင်ပြုခဲ့သည်ပညာအံလောကီလောက၌ဝိဝတ္တေသတောကိလေသာအပိအပိအတ္တစီဟုသည်မြတ်ကိုအကျွမ်းမဲ့ဖြတ်တော့ပြည့်စည်ခြင်းကစွမ်းနိုင်သောအရဟံလူနာမြတ်တတ္တဝါတို့၏မြတ်သောအလှပူဇော်ထုကိုခံယူခြင်းဟံထိုက်တန်တော်မူပေသောသမ္မာသမ္ဗုဒ္ဓသင်္ခါရဝိကာရလက္ခဏာနိဗ္ဗာန်ပညာတိဟုသောဉာဏ်တရား၅ပါးတို့ကိုယာမဂုတရားမှုညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖော်သိမြင်နိုင်သောသမ္မာသမ္ဗုဒ္ဓဘုရားရှင်သည်ဟောဒီဖြစ်နိုင်၏ဤယတိတော်လူပေါ်မှာစွန့်ခွာပြီးတော့ဤယတိတော်လူပေါ်ကိုစွန့်ခွာပြီးအယံမထောင်းတဲ့ယံပေါင်းတို့ဝင်ရောက်ပြီးဉာဏ်ပြုခဲ့မယ်ဆိုရင်လောကမှာကိလေသာအပိပိအတ္တစီဟုသည်မြတ်ကိုအကျွတ်မဲ့ဖြတ်တော့ပြည့်စည်ခြင်းငါစွန့်နိုင်တဲ့လူနာပြမှာတတ်တွားတွေ့မြတ်သောအလူပူဇော်ထုကိုခံယူခြင်းငါထိုက်တန်တော်မူသည်သင်္ခါရဝိကာရလက္ခဏာနိဗ္ဗာန်ပညာတိဟုသောဉာဏ်တရား၅ပါးတို့ကိုတရားမကုတရားပူညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းပေါက်သိမြင်နိုင်တဲ့သမ္မာသမ္ဗုဒ္ဓဘုရားရှင်ဖြစ်နိုင်တယ်။သမ္မာသမ္ဗုဒ္ဓဘုရားရှင်ဖြစ်ရင်ကဘာအကျိုးတွေနောက်ထပ်ရနိုင်သေးတယ်လို့ပြီးတော့သုစိပရိဝါရောဟောတိသုစိပရိဝါရောစင်ကြယ်သောပရိသတ်အကြံဉာဏ်ရှိသည်ဟောတိဖြစ်တော်မူနိုင်၏။ဘုရားရှင်ဖြစ်ခဲ့မယ်ဆိုလို့ရှိရင်ဘုရားရှင်ရဲ့နောက်တော်မှာဆံရနေတဲ့ပရိသတ်တွေကအလွန်စင်ကြယ်တဲ့ပရိသတ်တွေဖြစ်တယ်။အဲ့ဒီပရိသတ်တွေကဘာတွေလဲလို့မေးတော့ဘိက္ခုယဟန်ယောက်ျားတို့သည်လည်းကောင်းဘိက္ခုနီယောယဟန်မိန်းမတို့သည်လည်းကောင်းဥပဒကယရဏသုံးပါးကိုကိုယ်ွယ်စိကကြကုန်သောလူဥပဒကတေကတို့သည်လည်းကောင်းဥပတိကယောယရဏသုံးပါးကိုကိုယ်ွယ်စိက၍နေကြကုန်သောလူဥပတိကမတေကမတို့သည်လည်းကောင်းယေဝနတ်မြမတို့သည်လည်းကောင်းမနုဿလူသားတို့သည်လည်းကောင်းအတုရနတ်တို့သည်လည်းကောင်းနာဂနဂတို့သည်လည်းကောင်းကန္တဗနတ်တို့သည်လည်းကောင်းအတ္တထိုဘုရားရှင်ဤသူစီစင်ကြယ်ကုန်သောပရိဝါရအချမ်းဉာဏ်တို့သည်ဟွန်ဒီဖြစ်ကြလေကုန်၏ဘုရားရှင်ရဲ့နောက်တော်မှာကြည့်လိုက်မယ်ဆိုလို့ရှိရင်အမတန်စင်ကြယ်နေတဲ့ပရိသတ်တွေရှိတယ်အဲ့ဒီပရိသတ်တွေကဘာတွေလဲဉာဏ်ယောက်ျားတွေယဟမိမတွေလူဥပဒကတရားကားတွေလူဥပတိကမဒိကမတွေယရဏသုံးပါးကိုပုဂ္ဂိုလ်စိတ်ကနေတဲ့ပုဂ္ဂိုလ်တွေကိုဘာခေါ်လဲဥပဒကနော်ဥပတိကလို့ခေါ်တယ်နောက်နတ်မြမတွေလူသားတွေအတုရနတ်တွေကနဂါးတွေကန္နဗနတ်တွေအဲ့ဒီသရဝအလုံးအဲ့ဒီပြိတ္တအလုံးဒီအလွန်စင်ကြဲတဲ့ပြိတ္တတွေတချို့ဆိုလို့ရှိရင်ကိလေသာအသောအကုန်ကင်းရှင်းနေတဲ့ဉာဏ်အရှင်မြတ်တွေအတိမရှိကြဘူးလားရှိကြတယ်အဲ့ဒါလောက်အတိစင်ကြဲတဲ့ပြိတ္တတွေရရှိစင်ကြဲတဲ့ပြိတ္တရှိခြင်းဆိုတဲ့အကျိုးတရားကိုနောက်ထပ်ရနိုင်ပါသေးတယ်နော်ဒီနေရာမှာသံဃာဆရာတို့ကလည်းကံရဲ့အကျိုးတွေနဲ့ပတ်သက်ပြီးလေ့ကျင့်ဖွင့်ဆိုထားပြန်နော်ဣဒာကမ္မနာမသမ္မာဇီဝတာကံဆိုတာကဘာလဲမှန်ကန်သောအသက်မွေးခြင်းသမ္မာအာဇီဝလုပ်ငန်းကာမတရိခကနာမယောတုဝိသမေနတံသံကိဋ္ဌာဇီဝေနဇီဝိတကပိတိတတ္တတန္တာပိဝိသမဟွန်တိတတ္တာပိကိလေသာကာမတရိခကနာမကံဤတူညီနေတဲ့အကျိုးခွန်ရဲ့သွမ်းအင်တတ္တိမိတိကယောအကျင့်အမမထာတစုံတယောက်သောပုဂ္ဂိုလ်တ attva သည်ဝိတမေနာမငြိမညွတ်မမှန်မကန်သောဝိတမလောဘဖြင့်သံကိလေသာဇီဝေနညင်နွမ်း၍နေသောအသက်မွေးခြင်းဖြင့်ဇီဝိတံအသက်ကိုကပိတိမဖြူခဲ့၏ဘုန်းတကမမှန်မကန်တဲ့အသက်မွေးမှုညင်နွမ်းနေတဲ့အသက်မွေးမှုတွေဘုန်းကြီးပြောပြီးပြီနော်အဲ့ဒီမမှန်မကန်တဲ့မိစ္ဆာအာဇီဝအသက်မွေးဝမ်းကြောင့်လုပ်ငန်းရဖြင့်အသက်မွေးခဲ့တယ်အဲ့ဒီလိုမွေးခဲ့တဲ့ပုဂ္ဂိုလ်ဒီကံကအကျိုးပေးတဲ့အချိန်ခါမှာဘာဖြစ်လဲတတထိုပုဂ္ဂိုလ်ဤတန္တဖြစ်သွားတော်သည်လေဝိသမမညီညွတ်ကြအကုန်ဒီဟွန်တိဖြစ်ကြလေကုန်၏သူ့သွားတယ်ကြည့်လိုက်ရင်တစ်ချောင်းနဲ့တစ်ချောင်းညီညွတ်မှုမရှိဘူးခေါ်တဲ့သွားကခေါ်တယ်အထဲဝင်တဲ့သွားကဝင်တယ်ဝေးကားတဲ့သွားကကားတယ်တတ်လိမ့်ညီညွတ်မှုလုံးလုံးမရှိဘူးဒါရင်လည်းဆိုတော့မဟုတ်သေးဘူးဒါထာပြီးအစွဲလေးချောင်းတို့ဒီလည်းပဲကိလေသာညင်နွမ်း၍နေကြလေကုန်၏အစွဲလေးချောင်းကြည့်လိုက်လို့ရှိရင်အမတန်ညစ်ပတ်တယ်သတိတွေကထူလိုက်တော့ပြောမနေနဲ့တော့ဟုတ်တယ်မလား
Ke Tathagata Panatamina Dodasi Veda Sivitan Kapita Bo Tadivako Logo Imina Karanina Zana Dodi Tamadanda Lakanesa Tutoka Dada Lakanesa Nivadadi Tathagata Miyaro Mure Tamadamuda Vyashin Tandan Chiledo Vyashin Tiani Leoni Sinjedo at the Mujimpi the Gomu Mumugari A day Dandra Boat Todoma Togedo Tama Aziva Longafi at the Mumude Judging get it, if you could not go to the local alone, the Vasiri, to the Yi Jong Yi a Jodiari people, Laden Suragoti, Vasiri, to the Nine. We are here at London Dogma, Yinio Dodo, teaching to the Laknaro de Cook. Alone since you put Panchin needed Suralizu, teaching to the Laknaro de Cook. The Laganaro, no good people, Layare, no? Laknaro got Jinababe. Nanda go di laganaro chini de boguya tandama nota velo ajodiari yatin didelu miro Tusi pri warada ani tando sinje de prita chijin no Sajure min phit le sinje de prita chi de Tamanta Buddha bya shin phit le sinje de prita machi bu la chi de da jaw di neya ma Thingana Mati Myat do ka gātha li ne sosung ma sa no Visa Sivansa Avadasi Tamena Vodin Tukino Dosinayita Damikena Ahidama Bisa Abba Nudi Hidama Bisa Bhusana Tukinsa Asari Bodhu Priya Alondodi Misa Sivansa Misa Siva Goli Avadasi Sunukalivi Tamena Jami Gena Dayani Ani Tukina Chanda Dapi Odi at the Mui Jingo, Tuki Nan Chanyan Dada, Odi at the Mumio Jingo, Zaniacha, Sisika Levi. Paya Alondoha. Mesa Aziva Lungaya Panamago, Diva, Todomasan, Domugere, Tiani, Ani Chanyan Dada, at the Mujin so that Lungayago. She said, O Mugere, no? Ahi Dambi, a Josiva made it, Lungayagole, about Nudi, no pet, Pento Domugere Levi. A Josiva man needed Lungayam, Mangayam, Pia along the Miadam Pentoto Mure. Hida Mampisa, a Josiva Shida, Lungaya Golago. Rosana Dukinsa Tadawa upon each, Santa Duka Golago, Asari Yashi of Pujino Muga Levi. A Josiva she needed Lunga, Rawari, a Josiva Shima, Lunga, Mimi, a Josiva Shima, Lunga. Sumuri, a Josiva Shima, Lungan Yati, will have chicken of Mugare, Logata Sria, Nadata Sria, Buddha Sria, no? Rawa Amya, a Joshi jump to the Logata Sria. Sumuro, a Joshi jump to the Nadata Sria, Mimi, a Joshi jump. Payab Jiboya, a Joshi jump to the Buddha Sria. Sria don't do a good left yasin chicken of Mugare. Bhusana Duka, Rava Amya Abonyan, Chanda Duka, Nikole Yashi and Gaston P. Pigeon of Bugare. No? The Giwida Yadinara Duka Balahi, Great Javani Pune, we do his Davi. Wanidani Didi Wabura Waradamo Abira Madira, Dikata Tamigi. Nipunehi, they were New Jagondo. Narabori that of Yalando, Nipunehi, they were New Jagondo, we do he. Nibu Nehi, they went Nunyando Pinyashi, Pijagondo, we do he. Nibu Nehi, we do he, they went Nunyando Pinyashi, Drogon Pijagondo, Davi Drogondo di Wani Dani, Chima Agonda, Kudrani, Kudodia Dogo Great Dawa Pigeon Siburo Mugadi, a pigeon, that gay Nabina Loganai, Duka Palani Gondo, Chanda Duka Dogo. Jidiwa Pura Damo Nado the name the Jamin get the Widi Edi Kanza Yavi Dada Nabi Naloga night. Ready Kita Domingi, Willie of Yoshin Wedo, Bizon Yadi, Hodoa Piwe, Abira Madi Alio, alone Willie of your by Nika Yavi. We are along the Jibo. Digan to don't like it, I think I'm a Diganga at 2 billion. Ediganica Bagani, when I got jogging, no? Mesa Aziwa Rima, John Jinjo, Nama Aziwa Lungayafi, at the way John Peter, good to Sirinadi. He good to Sirinadi, Jinlasram, Gadigu, Travaru, a Josiva Mere, Lungan yet Manga Yen, Mimi a Josiva Mere, Lungaya, Manga Yen, Mira, no beggar. Ravari, Mimi, Rawa Alo, Mimi, Sumuri, Mimi.
ဒီသုဥဒ္ဒတို့အကျိုးစီးပွားရှိတဲ့လုပ်ငန်းချက်တွေကလည်းဖြစ်ကြတယ်သရဝရီချမ်းသာဒုက္ခရရှိဖို့ရန်အတွက်လည်းဖြစ်ကြတော်မူခဲ့အဲ့ဒီကံဒီကိုထူထောင်ခဲ့တဲ့အတွက်ဒီကံဒီဟာအလွန်နှုညသိမ့်မွေ့တဲ့ပညာရှိသူတော်ကောင်းတို့ကရှိမှအပ်တဲ့ကုသိုလ်ကံဒီဖြစ်ပါတယ်အဲ့ဒီကုသိုလ်ကံဒီကိုပြုစုပြုထောင်ခဲ့တဲ့အတွက်ကြောင့်နတ်ပြည်နတ်လောကမှာအလွန်အစင်တတ်မြင့်နေတဲ့တရားနာမင်းကြီးတို့ကဲ့သို့နတ်ပြည်နတ်လောကမှာချမ်းသာတဲ့အကျိုးတရားတွေကိုအစဉ်တစိုက်ခံစားရတယ်။မွေးလျော်ပွဲပျော်ရွှင်ပွဲအရရတ္တိကအလုံးပြည့်စုံပြီးတော့နတ်ပြည်နတ်လောကမှာမွေးလျော်ပျော်ပိုက်နှိမ့်ချရတယ်နော်။အစဉ်တတ်မြင့်တဲ့ကံတွေကိုထူထောင်ခဲ့တဲ့အတွက်နတ်ပြည်နတ်လောကမှာလည်းအစဉ်တတ်မြင့်မနေရဘူးလား။မြတ်လတ္တနာမနုသကံဘုံတတ္တောသဝိတောဝနသုကတဖလာဝိပါကံဧတကေနပတိလပတိလပနဇံတမမပိသုစိသုတောကံတတော်ထုနတ်ပြည်နာလောကမှာမနုသကံဘုံလူပြည်လူလောကလူဘဝကိုလတ္တနာရရှိခဲ့သည်ရှိသောတတော်ထုနတ်ပြည်နာလောကမှာသဝိတောဝနသုတိခဲ့သည်ဖြစ်၍မနုသကံဘုံလူ၌ဖြစ်သောလူဘဝကိုလတ္တနာရရှိခဲ့သည်ရှိသောသုက္ကတဖလာဝိပကံကောင်းမွန်စွာပြုစုပြုထောင်ခဲ့တဲ့ကုသိုလ်ကံဤအကျိုးတရားကိုပတိလပတိသေတကေနကျွင်းကြံနေတဲ့ကုသိုလ်ကောင်းမှုကြောင့်ပတိလပတိတဖန်ရရှိတော်မူပြန်၏နတ်ပြည်နတ်လောကကိုစွန့်ခွာလာပြီးလူပြည်လူလောကရောက်ရှိတဲ့အချိန်ခါမှာလဲကောင်းစွာပြုစုပြုထောင်ခဲ့တဲ့ထိုကောင်းမှုကုသိုလ်ကံရဲ့အကျိုးတရားကြောင့်အကျိုးတရားကိုရရှိတယ်ကျွင်းတဲ့ကံဒီကြောင့်ရရှိလာတယ်အဲဒီအကျိုးတရားတွေကဘာလဲလို့မြည်တော့လပနာဇံတမဘိညညိုသောသွားတော်ရှိခြင်းဆိုတဲ့အကျိုးတရားကို၎င်းသူစီသူတော်ကအလွန်စင်ကြယ်ဖြူစင်တန်ရှင်းလျက်ရှိသောဆွေတော်လေးစုရှိခြင်းဆိုတဲ့အကျိုးတရားကို၎င်းပฏิလပတိတဖန်ရရှိတော်မူများ၏ညီညွတ်တဲ့သွားရရှိခြင်းအလွန်စင်ကြယ်တန်ရှင်းဖြူခွင်းနေတဲ့ဆွေတော်လေးစုရှိခြင်းဆိုတဲ့အကျိုးတရားကိုရရှိတယ်။တံဝိယဇဏိကသမဂတဘဟောဗျာဟံတို့နိပုဏသမ္ပဒမနုဿာသူစီဇနာပရိဝါရကနောဘဝတိဒီဇာသမတုတောကသုစီသောဗနာတံတောဘာပြောတယ်။တံဝိယဇဏိကသမဂတဘဟောဗျာကံတုနိပုဏသမ္ပဒမနုဿာသူစီဇနာပရိဝါရကနောဘဝတိဒီဇာသမတုတောကသုစီသောဗနာတံတောဝိဇဏိကလက္ခဏာနမိတ်ကျ၌တတ္တိလိမ္မာကြကုံသောနိပုဏသမ္ပဒသိမ့်ဝေနုညံသောပညာရှိဟုခေါ်ဆိုသမုအကုံသောဘဟောများစွာကောင်းသောမနုဿလူသားတို့သည်သမဂတအညီညွတ်စည်းဝေးရောက်လာကြကုန်၍တန်ထိုတတောသကိုပြကံသူနမိတ်စကဖတ်ကြပြောကြကြလေကုန်၏ဘုနာပညာရှိတွေပေါ့နော်လက္ခဏာနမိတ်ကျမ်းနေမှာလိမ္မာကျွမ်းကျင်နေတဲ့သိမ့်ဝေနုညံနဲ့ပညာရှိလို့ခေါ်ခံရတဲ့ရစွာသောပရိသတ်တွေလူသားတွေစည်းဝေးလာကြတယ်စည်းဝေးပြီးတော့နမိတ်ဖတ်ကြကြတယ်ဘယ်လိုလဲဒီဇာသမတုတောကသုစီသောဗနာတံတောညီညွတ်သောသွားအလွန်ဖြူစင်တင့်တဲ့သည့်အစွဲရှိသောသရောဓသည်သူစီဇနပရိဝါရကနောသင်ကျသောအချမ်းရံပရိသတ်ရှိသောစကြဝဠာမင်းသည်စကြဝဠာမင်းသည်ဘဝအထိဖြစ်လိမ့်မယ်ဒီလိုအမတန်စင်ကြယ်နေတဲ့ညီညွတ်နေတဲ့သွားရှိတဲ့နော်စင်ကြယ်တဲ့ဖြူစင်တဲ့ဆွေတော်ရှိတဲ့ဒီသဒ္ဒတသည်အလွန်စင်ကြယ်တဲ့ပြိဿရှိတဲ့စကြဝဠာမင်းဖြစ်လိမ့်မယ်ဒီလိုနမိတ်ဖတ်တယ်တခုဉ္ဇောဟောတိဘုဇနောသူစီပရိဝါရောမဟာတိမဟိအနုတတတောပတ္တဇာနာသသနာပဋ္ဌဒုရဏဟိတမပိသဘုဇနသုခင်သစရန္တိဘုဇနောမြတ်စွာသောတတ္တဝါအပေါင်းသည်မဟာတိမဟိဘုဇနောများစွာသောတတ္တဝါအပေါင်းဤမဟာတိမဟိကြီးကျယ်မြင့်မြတ်လာစွာသောမြေပြင်ကိုအနုတ္တတတော်ဆိုဆုံးမှသောဉ္ဇောမင်းဤသူစီပရိဝါရောစင်ကြယ်တန်ရှင်သောအချမ်းချမ်းသည်ဟောဒီဖြစ်နိုင်ပေ၏မြေပြင်ပေါ်မှာတည်ရှိနေတဲ့နော်လူသားမှန်သမျှစကြဝဠာမင်းရဲ့အမတန်စင်ကြယ်တဲ့ပရိသတ်ဖြစ်နိုင်တယ်နောက်တစ်ခုဘာအကျိုးရှိမလဲပတ္တချလွန်မှုဖြစ်စီယေသနာဗတ္တဒုဒနာစနဘုတ်ကိုညင်ပန်နှိစ္စခြင်းအမှုကိုလည်းအမှုမြည်သည်လည်းနာသအထိမရှိသည်သာလည်းဒီလွန်မှုဖြစ်စီပြီးတော့စနဘုတ်ကိုညင်ပန်နှိစ္စထိုးဆွနေတဲ့လုပ်ငန်းရမှန်သမျှထိုစကြဝဠာမင်းရဲ့တိုင်းနိုင်ငံမှာဘယ်တော့မှမရှိဘူး
Bhuzanaများစွာသောတတ္တဝါအပေါင်းတို့သည်ဟိတမပိစအကျိုးစီးပွားရှိတဲ့လုပ်ငန်းရပ်ကို၎င်းသူခင်စားချမ်းသာခြင်းဒုက္ခတရားကို၎င်းသရဏတိပြုခြင်းလိုက်နာပြုခြင်းကြလေကုန်၏တိုင်းပြည်မှာတည်ရှိနေတဲ့လူသားမှန်သမျှအလုံးဟာဘာလို့တလဲအကျိုးစီးပွားရှိတဲ့ကုသိုလ်ကောင်းမှုတွေကိုသာပြုခြင်းကြတယ်ချမ်းသာဒုက္ခကိုသာလိုက်နာပြုခြင်းကြတယ်အထစေပဗ္ဗဇတိဘဝတိဝိပါပောသမနောသမိတာရဇောသမနောသမိတာရဇောဝိဝတ္တေသတောဝိကတတရထကိလမထောဣမမပိစရမပိစပတ္တိလောကံသောထိုသရောသာတိအထအကဲ၍ဝိပါပောမကောင်းမှုမှကင်းရှင်းသောသမနောယံတိဟုတ်တော်ဝါဖြစ်၍သောထိုဘုရားလောင်းတော်သည်အထစေအကဲ၍ပပ္ပဇတိသာသနာပေါင်းသောဝင်ရောက်၍ရှင်ပြုခဲ့သည်ဖြစ်အပ်ဝိပါပောမကောင်းမှုမှကင်းသောသမနောကိလေသာအပုဟုသများမှအငြိမ်ကြီးငြိမ့်တော်မူသောသမိတ္တရဇောကိလေသာမြူမှုန်ကင်းရှင်ငြိမ်အေးတော်မူပြီးသောဝုတေသတောကိလေသာအပိတ်ပင်အတ္တစီဟုသောမြတ်ကိုဖြတ်တော်ပြည့်စည်ခြင်းကစွမ်းနိုင်သောဝိကတတရတကိလမထောဝုပန်းခြင်းညင်နွမ်းခြင်းကင်းရှင်းတော်မူသောဗုဒ္ဓသမ္မာသမ္ဗုဒ္ဓဖျက်ရှင်သည်ဟုတ်တော်ဖြစ်ရသည်ဖြစ်၍ဣမမပိစာဤလောကဣမမပိစဤလောကံဤလောကကို၎င်းပရမပိစလောကံဓမ္မလွန်လောကကိုသော၎င်းပတ္တတိသိမြင်တော်မူနိုင်၏အကယ်၍ဒီလက္ခဏာတော်နှစ်ပါးနှင့်ပြည့်စုံနေတဲ့သူတော်ကောင်းသည်ယံတိတော်လူပံကိုဆုံးကားပြီးအယံမထောင်းတဲ့ယံဘောင်ကိုဝင်ရောက်ပြီးဉာဏ်ပြုခဲ့မယ်ဆိုရင်မကောင်းမှုဟုသမျှတို့မှပြင်းရှင်းတော်မူတဲ့ကိလေသာအပုဟုသမျှကိုအငြင်းကြီးငြိမ့်တော်မူပြီးဖြစ်တဲ့ကိလေသာမြုမဟုသမျှကိုငြိမ့်အေးစေတတ်တဲ့စွမ်းအပြည့်အဝရှိတဲ့ကိလေသာအပိတ်ပင်အတ္တစီဟုသမျှကိုအကျွမ်းမဲ့ဖြတ်တော်ပြည့်စည်ခြင်းကစွမ်းနိုင်တဲ့ပူပန်မှုဟုသမျှစိတ်ညင်နှွမ်းမှုဟုသမျှတွေအလုံးကင်းရှင်းနေတဲ့သမ္မာသမ္ဗုဒ္ဓဘုရားရှင်ဖြစ်နိုင်တယ်ဘယ်နဲ့တော့ပရိသတ်ဒီအဲ့ဒီအကျိုးတရားကြီးမကောင်းဘူးလားသိကောင်းနော်သူကမကောင်းမှုဟုသမျှလည်းအလုံးကင်းနေတယ်ကိလေသာအပူလည်းအလုံးငြိမ့်သွားတယ်မကောင်းဘူးလားသိကောင်းဘလို့အတွက်မှပူပန်နေကြလူသေးလားမလို့ဘလို့အတွက်မှလည်းမပူပန်ရဘူးကိလေသာမြုံပုံတွေအလုံးငြိမ့်ပြီးတော့မန္တရာဝဆင်းဒုက္ခရဲ့အကြောင်းတရားဖြစ်နေတဲ့ကိလေသာအပိတ်အပင်အတ္တစီမှန်သမျှကိုလည်းအကျွမ်းမဲ့ဖြတ်တော်ဖြစ်စီနိုင်တယ်ဝိကတတရထပင်ပန်းဖို့မှန်တယ်မြအလုံးကျင်းပြီးဖြစ်တယ်ကိလမထာပူပန်မှုမှန်တယ်မြအလုံးကျင်းပြီးဖြစ်တယ်ပင်ပန်းမှုမှန်တယ်မြလည်းအလုံးကျင်းပြီးဖြစ်တယ်ဘု து အတွက်မှပူပန်မှုဘာမှမရှိဘု து အတွက်မှပင်ပန်းမှုဆိုတာလေစိတ်ပင်ပန်းမှုဆိုတာလေရှိသေးလားမရှိတော့ဘူးလောကမှာပူပန်ရတာရဲ့စိတ်ပင်ပန်းရတာရဲ့ဒါလည်းဆင်းရဲတစ်ခုအကြီးကျယ်တဲ့ဆင်းရဲတစ်ခုပဲမဟုတ်ဘူးလားဟုတ်တယ်နော်ဒီနေ့ဒီကကြီးတွေဒီမကြီးညင်ညင်ကြဘာဖြစ်လို့လဲပူပန်နေရဟုတ်တယ်ဟုတ်ပူပန်နေရတဲ့စိတ်ဓာတ်တွေကမပြန်ရင်လည်းညင်နွမ်းနေပြီပြီးတော့ပြန်ရပြီဗျာဘုန်းကြီးကမပြန်မနဲ့တားလို့တော့ရမလားမရတော့ခုဒီမှာကျင်းတဲ့ဘုရားအလုံးနဲ့အဲ့ဒီပူပန်မှုအလုံးကျင်းသူတို့ဘာတွေအတွက်ကြောင့်စိတ်ဓာတ်ညင်နွမ်းရမှုတွေလည်းကျင်းရှင်းမလို့ဘူးလားကျင်းနေတယ်မကောင်းဘူးလားသိကောင်းနော်ဒါရင်လည်းဆိုတော့မကတိဘူးဒီလူလောကအကြောင်းလည်းကောင်းကောင်းကြီးသိဓမ္မလွန်လောကအကြောင်းလည်းသစ္စုပ္ပန်လောကအကြောင်းလည်းကောင်းကောင်းကြီးသိတယ်ဓမ္မလွန်လောကအကြောင်းလည်းကောင်းကောင်းကြီးသိတယ်ဘယ်လိုကနေကြောင့်ဘယ်လိုမကောင်းကျိုးရမယ်ဘယ်လိုကနေကြောင့်ဘယ်လိုကောင်းကျိုးတွေရတယ်ဆိုတော့အတိတ်ကသစ္စုပ္ပန်ကာလ၃ပါးလုံးမှာဖွဲ့ကြစစ်ကြပြီးသိမြင်တော်မူတယ်နော်ကဲနောက်တစ်ခုတတောဝါဒကရပုကိစ္စပပ္ပစိတာပပ္ပိစိတာသအတုစင်္ဂရဟိတာဒုဏတိပပံသာဟိသုစီပိပရိဝုတောဘဝတိမလခိလကလိကိလေသေဖနုတေတိတတထိုဖျားရှိဩဝါဒကရအဆုံးမဩဝါဒကိုလိုက်နာပြုခြင်းကြကုန်သောဘုဟုကြီးသာများစွာသောလူသားတို့သည်၎င်းဘဟုပပ္ပိစိတာသာများစွာကုန်သောယဟန်တို့သည်၎င်းအတုစိမစင်ကြသောဂရဟိတံပညာရှိသူတော်ကောင်းတို့သည်ကဲ့ရဲ့အသောပါပမကောင်းမှုကိုတုဏ္ဏတိခါတွက်ကြကုန်၏ဝါဖြစ်စည်း၍ပြကြလေကုန်၏ဘုရားရှင်ရဲ့သာယရဏသမီးယရဏတွေလှမ်းပြီးကြည့်လိုက်ဘုရားရှင်ရဲ့အဆုံးအမကိုလိုက်နာပြီးအမြဲတမ်းပြုကျင့်တယ်
လိုက်နာပြုကျင်နေတဲ့ထောပုဂ္ဂိုလ်တွေထဲမှာလူသားတွေလည်းပါတယ်ယဟန်တွေလည်းပါတယ်အဲ့ဒီလူသားတွေယဟန်တွေကဘာလို့တလဲဘုရားအစရှိတဲ့ပညာရှိသူတော်ကောင်းတို့ကဲ့ရဲ့တိတ်တဲ့မစင်ကြဲတဲ့မကောင်းမှုအကုသိုလ်မှန်သမျှကိုအလုံးဖြစ်စီဖြစ်တော်မူကြတယ်မကောင်းဘူးလားသိကောင်းသိကောင်းနော်ဒီနေ့ဒေါသဖြစ်ကြတယ်ဒါကိလေသာပဲဒီနေ့ရာဂတွေဖြစ်ကြတယ်ဒါလည်းကိလေသာပဲဒီနေ့မောဟတွေမာမနတွေဖြစ်ကြတယ်ဒါတွေကိလေသာတွေပဲအဲ့ဒီကိလေသာမှန်သမျှကိုဘုရားရှင်ရဲ့သားတော်သမီးတော်ဖြစ်တဲ့လူတွေကယဟန်တွေကအကုန်လုံးဖြစ်စီဖြစ်ကြတယ်မကောင်းဘူးလားသိကောင်းဘုရားရှင်ရဲ့အဆုံးအမမှန်တယ်မြတ်ကိုအကုန်လုံးလိုက်နာပြီးတော့ပြည့်ကျင်ကြတယ်။တာဟိသူစီပိပရိဝုတောဘဝတိမလခိလကလိကိလေသေဘနုတေဟိသာတော်ထိုဘုရားရှင်သည်သူစီပိစင်ကြယ်ကုန်သောပရိသတ်တို့သည်ပရိဝုတောချမ်းချမ်း၍ထာအတိဘဝတိဖြစ်ပေ၏ကိလေသာကင်းရှင်နေတဲ့အတောကင်းကွာနေတဲ့ယဟန္တာပရိသတ်တွေကဘုရားရှင်မှာအမြဲတမ်းဆံရံထားကိလေသာမကင်းတဲ့ပုဂ္ဂိုလ်တွေကလည်းကိလေသာကင်းတဲ့ယဟန္တာဖြစ်အောင်ကျင့်ကြံကြုတ်ကိုပွားများအထုတ်မယ်ဆိုတဲ့ဥတည်ချက်ရှိနေတယ်လို့ကြည်တမ်းလည်းကျင့်ကြံကြုတ်ကိုပွားများအထုတ်နေကြပြီဆိုရင်စင်ကြယ်တဲ့ပရိသတ်လို့မပြောနိုင်ဘူးလားပြောနိုင်တယ်အဲ့ဒီစင်ကြယ်နေတဲ့ပရိသတ်တွေကဘုရားရှင်ကိုအမြဲတမ်းဆံရံနေတယ်ဘုရားရှင်ရဲ့အနတ်မှာဟိုတိုးလိုက်ကြီးတိုးလိုက်ဟိုတွန်းလိုက်ကြီးတွန်းလိုက်အဲ့ဒီလိုတိုးတဲ့တွန်းတဲ့ပုဂ္ဂိုလ်တွေရှိလားမရှိဘူးမကောင်းဘူးလားသိကောင်းသိကောင်းနော်နောက်တစ်ခုမလခိလကလိကိလေသေဘနုတေဟိမလခိလကလိကိလေသေအညစ်အကြေးအမိတ်တရိတ်တဖွဲဖြစ်ကြကုန်သောရာဂဒေါသစသည်အလုံးစုံသောကိလေသာဟုသာမြတ်တို့ကိုဘနုတေဟိပဲနှုတ်စေလေ၏ဘုရားရှင်ကဒီတော်ဝါရီတန်တမှာမိမိရဲ့တပိသာဝကတွေရဲ့တန်တမှာတည်ရှိနေတဲ့အညစ်အကြေးအမိတ်တရိတ်တဖွဲဖြစ်နေတဲ့ကိလေသာရာဂဒေါသမောဟမာမနစတဲ့ကိလေသာအညစ်အကြေးဟူသောမြတ်တို့ကိုလည်းအကျွမ်းမဲ့ဖြစ်စီနိုင်အောင်ပဲနှုတ်စေတယ်ပဲနှုတ်စေတယ်ဆိုတာကဘာဖြစ်တာလဲပဲနှုတ်ကြောင့်ဖြစ်တဲ့ခရီးလမ်းကောင်းတွေကိုမက်ကင်7ပါးအကျင့်မြတ်ကြတွေကိုညွှန်ကြားပြတာစွတ်ဆုံးမှပြတော်မူတယ်စွတ်ဆုံးမှပြတော်မူတဲ့အတွက်ဘုရားရှင်စွတ်ဆုံးမှတော်မူသည့်အတိုင်းလိုက်နာပြုကျင့်လိုက်တဲ့အချိန်ခါမှာကိလေသာအငြိအကျင့်ဟူသောမြတ်ကိုအကျွမ်းမဲ့ဖြတ်တော်ဖြည့်ရှိပြီးပဲနှုတ်နိုင်တဲ့ယဟန္တာအရှင်မြတ်တွေလည်းများစွာပေါ်ထွန်းပြီးမလားဘူးလားလားရှိတယ်။ဒါကြောင့်မိမိတို့တထွေဟာလဲဘုရားအလောင်းတော်ကြီးများကိုအတုလိုက်ပြီးတော့သမ္မာအာဇီဝလုပ်ငန်းရဖြင့်အသက်မွေးခြင်းမိစ္ဆာအာဇီဝလုပ်ငန်းရတို့မှကြောင်ကျင်ခြင်းဆိုတဲ့ဒီကုသိုလ်စေတနာတွေကိုပြုစုပြုထောင်ဖို့မလိုဘူးလားလိုအပ်တယ်။ကဲထိုကုသိုလ်စေတနာတွေကိုပြုစုပြုထောင်ခဲ့တဲ့သမ္မာသမ္ဗုဒ္ဓဘုရားရှင်တန်တန်နဲ့ကြည်ရှိတော်မူတဲ့ညီညာသောသွားတော်ကြည်ခြင်းအလွန်ဖြူစင်တန်ရှင်းဖြူဖွေးနေတဲ့သွေတော်လေးစုကြည်ခြင်းဆိုတဲ့ဒီလက္ခဏာတော်2ပါးနဲ့ပြည့်စုံတဲ့ဘုရားရှင်ကိုရည်ညွှန်းပြီးတော့ရှိခိုးပူဇော်ကြရအောင်နော်ဒီငယ်တောင်းလျင်ချိန်တွင်တို့ကြည်လိမ့်လီလူရဲ့ခုနှစ်ဆက်၍အသက်မွေးခြင်းကင်းခဲ့သောကြောင့်မခောမတိစိန်ကိုစီသို့ပြင်းကြီးသွားတော်သရောလေးစုဆွဆွဖြူသာကိုရောသွားဤ2ပါးချင်းရာလက္ခဏာဖြင့်ရုပ်မှကောက်ကြည်ဆွညင်တော်သူမပါမှု၍ဖြောင်းပြူတတ်ပဲလ၌ကျဲသောသင်ကျဲသောအချမ်းရန်ရှိတော်မူပါသောမြတ်စွာဘုရားမြတ်စွာဘုရားဤသို့ကောင်းမှုကိုရောပြု၍ယခုခါဝယ်32ပါးယောက်ျားအင်္ဂါလက္ခဏာဖြင့်စัจ जा သခင်ဖြစ်မီလျင်သည့်သက်စင်မြင်းမြတ်မာတေတဟုဘုနပယရဏသမတတော်လေးကျွန်းပေါင်းဝဲဘုံခုံစက်ကိုမတွတ်ဖြစ်မီလျောက်တင်သည်ကိုမထီမလေးတွေပေါင်းနဲ့စွန့်ပြပေ၍ဘုရားအလောင်းတော်တွတ်ထတော်မူတဲ့နေ့နော်ဘုရားရှင်မှာဒီလိုကောင်းမှုကုသိုလ်တွေကပြုစုပြုထောင်ခဲ့တဲ့အတွက်နော်ဤသို့ကောင်းမှုကိုရောပြု၍ယခုခါဝဲ32ပါးယောက်ျားအင်္ဂါလက္ခဏာဖြင့်စัจ जा သခင်ဖြစ်မီလျင်သည့်သက်စင်မြင်းမြတ်မာတေတဟုဘုနပယရဏသမတတော်လေးကျွန်းပေါင်းဝဲဘုံကောင်စက်ကိုမချွတ်ဖြစ်မီလျောက်တင်သည်ကိုဘုရားအလောင်းတော်တောထွက်တော်မူတဲ့နေ့မန္တမင်းကရှိပြီးတော့လမ်းကနေတာနောက်9ရက်ကြာလို့ရှိရင်စัจ जा ယရဏကြီးစိုက်လာပါလိမ့်မယ်တောမထွက်ပါနဲ့
Sajjavare Miniဖြစ်တော်မူပါဆိုပြီးတော့ဆရာပြီးလျှောက်ထားအဲ့ဒီလျှောက်ထားတာကိုဘာဖြစ်လဲဤသို့ကောင်းမှုကိုယ်တော်ပြု၍ယခုခါဝဲ32ပါးယောက်ျားအင်္ဂါလက္ခဏာဖြင့်စัจ जा သခင်ဖြစ်မြင်လျင်သည့်ဆက်စဉ်မြင့်မြတ်မထေသဟုခုနပါယရဏသမတထောင်လေးကျုံပေါဝဲဘုံကောင်းစက်ကိုမကျွတ်ဖြစ်ပြီးလျှောက်တင်ဒီကိုမတိမလေးတွေပေါက်နဲ့စွတ်ပစ်ပဲ၍ဘယ်တော့မှလေးစားမှုမပြုတ်လိုက်ဒါလေးကိုဂရုထားတဲ့စိတ်ထားမရှိဘူးတွေပေါက်နဲ့စွန့်ပစ်ပဲတယ်စัจ java မင်းရဲ့အစီအစဉ်ကိုမိမိထွေးလိုက်တဲ့တွေအပေါ်မှာငက်ွယ်တွေ့တာမှုမရှိသလိုအကုန်လုံးစွန့်ပစ်ပဲလိုက်တယ်ဒီနေ့ပြန်ချင်းတဲ့ဒီကကြီးတွေတို့မကြီးတွေနောက်9ရက်ကြာလို့ရှိရင်စัจ java ကြီးစိုက်မြန်လာမှာဘယ်လိုဖြစ်လဲစัจ java စိုက်မြန်ပုဂ္ဂိုလ်ဒီထဲမှာတော့ဘုန်းကြီးကပါမယ်လို့တော့မထင်သေးပါဘူးခုနေ့အချိန်ကခုနေ့အချိန်နော်အကယ်၍စိုက်တာစိုက်လာမယ်ပြောရင်တော့ဘာလုပ်မလဲထုတ်ကလေးခက်မြန်မြန်ထုတ်ပြီးတော့လက်ကြမယ်ပြီးတယ်နော်ခုစัจ java နဲ့စိုက်မြလို့လာပြီးပြောတဲ့ပုဂ္ဂိုလ်တယောက်တော့ရှိလားမရှိသေးပါဘူးနော်ဒါကြောင့်ဘုံကောင်းစကဝမထွတ်ဖြစ်မြင်လျှောက်တင်ဒီကောမထီမလေးတွေပေါက်နဲ့စွန့်ပြပဲ၍ဘယ်လောက်ကြီးကျိုးကိုကောင်းလဲစัจ java မင်းကြီးစီစဉ်ကိုတွေပေါက်တော့ငက်ကွယ်မှုမရှိပဲစွန့်ပစ်နိုင်တဲ့စွမ်းအားရှိတယ်ဆိုရင်ဒီစွန့်အင်ကဘုရားအလောင်းတော်တန်တမာတည်ရှိနေတော့ဒီတည်ရှိနေတဲ့ဘုရားအလောင်းတော်ကိုအမတန်ကြီးကျိုးဖို့မကောင်းဘူးနော်သိကောင်းတယ်ဒါကြောင့်မတိမလေးတွေပေါင်းနဲ့စွန့်ပြပဲ၍တောင်းတဲ့လောကတလွန်ပတ်ပညာမဟာဓမ္မရေမင်းဆုံးဖြစ်လျက်ရည်စစ်တွေ့ကြုံအမဆုံးအောင်ဘုံတော်6ဆုံးကုန်းတော်အနံဉာဏ်တော်အပြားပြားလက္ခဏာနိသင်အမျက်စင်သောပြင်းပင်ဖရာကိုရောအကိုကိုသာကြကြမျက်စိကပ်လျက်တုံးဝါရိုကျိုးလက်ဆုံးမိုး၍ရှိခိုးပါဤမြတ်စွာဘုရားမြတ်စွာဘုရားကဲဒီနေ့ကဆုံးလာပြီလည်းဖြစ်ပါတယ်မြတ်စွာဘုရားရှင်ဤ32ပါးသောယောက်ျားမြတ်တို့၏လက္ခဏာတော်တို့ကိုဟောလာတဲ့လက္ခဏာသုတ်တန်လည်းပြီးဆုံးတဲ့နေ့ဖြစ်ပါတယ်ထိုဘုရားအလောင်းတော်သူတော်ကောင်း၏32ပါးသောလက္ခဏာတို့ကိုပြည့်စုံစေကြောင်းဖြစ်တဲ့ရှေ့ကောင်းမှုကံတွေကိုလည်းအသေးစိတ်ဟောကြားပြတာဆုံးဆုံးမှပြီးဖြစ်ပါတယ်ဒါကြောင့်ရှေ့ပညာရှိသူတော်ကောင်းဖြစ်တော်မူသည့်ဘုရားအလောင်းတော်ရဲ့ကျင့်သွားတဲ့ကျင့်စဉ်ကိုဘုရားရှင်၏ဒီပိသားသာဝကဖြစ်ခြင်းတဲ့သာတော်သမီးတော်ဖြစ်ခြင်းတဲ့သူတော်ကောင်းအပေါင်းတို့သည်လည်းဘုရားအလောင်းတော်ပညာရှိသူတော်ကောင်း၏ကျင့်စဉ်ကိုအတုလိုက်ပါကျင့်ကြံကြုတ်ကိုပွားများအထုတ်နိုင်ကြပါစေလို့တိုက်တွန်းပြီးတော့ကဲတရားသိကြစို့နော်ဣတဝကာမိပပစိန်တို့တန်တော်ကံမိရစိန်တကာဧတုံမိပြနုသိခာဟောပပိစိတာသူပေတလာတန်တော်ဖယအလျာပိစေကာနှင့်အရိယာနွယ်လောင်းဟိုတို့ရှိကသူတော်ကောင်းတို့သည်ဂံမီရာစိန်တကာနည်းနည်းသည်တတ်သဘောတွေကိုနည်းနည်းစွာကြံစင်အကြံကောင်းဝင်တော်မူကြကုန်သည်ဖြစ်၍ကာမိရှိကပြုဖန်ကုသိုလ်ကံတို့စီမံထောက်မှလက်ရောက်ရာသာညာလာစရိတဲ့ကြည်ကြည်ငယ်နှင့်နိနွယ်ရောယူကိုယ်တော်ပိုင်သာသည့်ကာမဝတ္ထုအစုစုတို့ကိုဣတဝါငါတို့ပိုင်ညာဤကာမတရားတို့သည်အများနှင့်ဆက်ဆံဗေဒီကဝန်ချံယန္တိကမြောင်များတကယ်ကိုကြောက်နှံ့ပွေဒီပါတကားဟုကြောက်အတော်ညံကျွဲလွတ်လွတ်ကြီးစွန့်ပေတော်မူကြကုန်သည်ဖြစ်၍ပပစိန်သူဂရဝတတံပါဒဟုကိစ္စများမြောင်လူတို့ပေါင်းဝနှံကိုလုံအောင်ကျုံလျက်ယုံကန်ထွက်၍နှစ်သက်ရှင်လန်းရှင်ဟံပြု၍တောထွက်တော်မူကြလေကုန်မည်ဒုမေပိမြတ်နေခမတအတရားဟုသန္တာကိအောင်သင်သူတော်ကောင်းတို့သည်လည်းပဲပါပိစိတာဝုဒ္ဓကာမဟုသည်မြတ်မှမယအရာကျုံလျက်ယုံကန်ထွက်ကြကုန်သည်ဖြစ်၍သူပေတလာသမရိတာမိဖျားကိုမေပုံအသွင်တို့ရှိခင်လေးမြတ်နှစ်သက်အပ်သောသီလကိုစီကိုငါရှိကြကုန်သည်ဖြစ်၍ဤထိုဘုရားအလျာပိစေကနှင့်ရိယာနွယ်လောင်းဟိုတို့ရှိကသူတော်ကောင်းတို့ကိုအနုသိခာဟောအတုလိုက်ခာကျင့်တတ်ရာကိုကျင့်ကမသွေအာထုတ်နိုင်ကြပါစေကုန်သတည်း